ဇောခုနှစ်ကြိမ်တရားတော်ဤတရားတော်ကြီးကိုမဟာကျသိမိမနာကျကျသိမိတရားပိုင်ရှင်ပြတော်မူသောသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတ္တသုံးကြိမ်ဖြင့်ညဉ့်ညာဖြားဖြားကတော်လိုက်ကြပါအောင်ဆိုနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဝတ္တယောနတုပါကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမောဟောဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဋ္ဌိမာထားပြီးဟောကြားနာထမဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေတာဤကုန်းတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဆရာဗျာရပ္ပကုသောပြီးတရားပွဲစလိုက်ကြရအောင်အလုံးပဲလက်အုပ်ခြေကလေးတွေချထားညတာတော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်သည်ဟောကြားလက်တန်တော်တရားဓမ္မများကိုအာယုံတပါစိတ်မတော်ပဲဆက်လက်နာယုံမှတ်သားနိုင်ကြပါဘူးတို့အားလုံးယောဂိယပံသူတော်ကောင်းတို့ယောဂီတို့ဘုန်းကြီးတို့ဘဝသံတရာတစ်ချောင်းလုံးခန္ဓာရဲ့လို့ရသည်တကာလလုပ်ခဲ့တဲ့လုပ်ငန်းတွေရှောက်ခဲ့တဲ့လမ်းစဉ်တွေဟာဘယ်လမ်းမှာအများဆုံးရှောက်ကြသလဲဆိုရင်ကံလမ်းပေါ်အများဆုံးရှောက်တယ်လို့မှတ်ကြပါနော်ကိုရတဲ့ခန္ဓာတခြားကအကျိုးပေးတာလားကံကအကျိုးပေးတာလားကံပါဘုရားဒါကြောင့်ကမ္မံတတ္တိဝိသတိတဲ့ကမ္မံကံဒီတတ္တိတတ္တဝါတို့ကိုဝိသတိအလားတူအကျိုးပေး၏တဲ့ဒါဖြင့်ကံအားကိုရင်တခြားရမလားခန္ဓာရမလားမရပါဘူးခန္ဓာရရင်ရတဲ့ခန္ဓာဒုက္ခတိဒုက္ခတိဘယ်ခန္ဓာရရဩနာတိမွဲကွဲပြီးခင်းရဲ့လားမရပါဘူးဩနာတိမွဲကွဲပြီးမကင်းလို့ဘာတက်စားပါလိမ့်ဘုရားဟန်ကအားကိုရင်ဘယ်ဘဝဘယ်ကန္တရရဒုက္ခတက်စားပဲရမှာပါလားလို့အတိတ်ကယောဂီတို့ဘုန်းကြီးတို့သိကြရဲ့လားမသိပါဘူးဗျာမသိတာကမသိပါဘူးဗျာကအားကိုပြုလုပ်ခဲ့တာကမသိပါဘူးဗျာအဝိဇ္ဇာပစ္စယာမသိပါဘူးဗျာသင်္ခါရပစ္စယာမသိပါဘူးဗျာဟောဝိညာဉ်အစခန္ဓာဘယ်နှပါတော့မသိပါဘူးဗျာအဲဒါဖြင့်အခုဒီခန္ဓာ၅ပါးရနေတာဉာဏ်ရဲ့အကျိုးပေးလား၊ကံရဲ့အကျိုးပေးလား။ကံရဲ့အကျိုးပေးပါဗျာ။ဟုတ်ပြီ၊ကံရဲ့အကျိုးပေးကြောင်းမလို့ခန္ဓာ၅ပါးရ။အဲ့တော့ကံရဲ့အကျိုးပေးကြောင်းမလို့ခန္ဓာ၅ပါးရတော့ဘုန်းကြီးတို့ကံအလုတ်ကိုပဲလှုပ်လှုပ်၊ဉာဏ်အလုတ်ကိုပဲလှုပ်လှုပ်အလုတ်တစ်ခုလှုပ်တော့မယ်ဆိုရင်လှုပ်ခြင်းတဲ့စေတနာဖြစ်ခြင်းတဲ့စေတနာအရင်ဆုံးမပေါ်ဘူးလားပေါ်လားပေါ်ပါရဲ့ဗျာပေါ်တယ်အဲ့တော့ယောဂီတို့ဘုန်းကြီးတို့လုံနေတယ်ကတနေကုန်တနေကန်ဒုက္ခတဲ့အလုတ်တွေကလည်းပြန်ပြီးအကဲခတ်ကြည့်စမ်းကုသိုလ်ရဲ့အာကုသိုလ်ရဲ့ဒီဟာပဲများတယ်ပါပါဗျာဟုတ်ပြီနော်ပါပါဗျာဒါနဲ့ဘာပါလဲကုသိုလ်နဲ့အာကုသိုလ်ဒီကုသိုလ်အာကုသိုလ်အလုတ်တွေလည်းများနေကြတယ်အဲ့တော့တတလုံးတတန္တရာလုံးကရှောက်လာခဲ့တာလဲဒီကုသိုလ်နဲ့အာကုသိုလ်ပဲအဲ့တော့ကုသိုလ်အကုသိုလ်လှုပ်ကြည့်လှုပ်ခဲ့တော့ကုသိုလ်ကအကျိုးပေးလိုက်တော့ဒုက္ခတိခန္ဓာ
Aku tu kan acuh belai dah dok di kana. Tapi dia lalu deh, si lalu ni lalu. Di kana lekak lekak, oh nanti kan lekak. Oh nanti ni ya, cuya ni ya, tanya kita lansi apa ni? Yau kita pun tu, yau pukai ya lah. Yau pukai. Yau kau yau kaya lah. Yau ya kau mangga tiga ya lah. Mesti yau pun ada berdua lagi. Awet tak? Kalau awet tak aku kasih dah tu. Nian lu ku lu ya kau mang, mesti ke? Kai aku tu. Saya dah dengar ni le, yau kita pun tu macam mana macam mana. Kalau kau bukan dah nian yau tersa saya awet pada nak lu ti, lu pinnya tak kuat. Jadi dia tu yari bah, macam hobo yang biasa semua tidak. Ini jenis yang mungkin serob yaji ya tiada hari ni. Yau kita pun itu, aku, macam itu tu ni ya lah. Tu ya lu. Kalau saya ada maya sekarang, nacau saya sekarang, nacau tidak. Kanda nyaya allah ku lalai mesuhi je. Ada pelan boleh dah balik. Karena itu allah sekarang maria berada wendo. Kau dah baca wenso ye, baru langsir layam eh. Kau ni, kau dah baca so ye, baru ayu yuyam eh. Kau ni, ayu ha balai sura boleh, pain pain nanti dah boleh melulu. Ada bonyo, kata cakap ni malay ber, bonyo hoke bubar eh. Bicara ni kata, biro cakap ni yang cim malay bonyo hoke bubari. Oh, ini malay ber, bonyo cium sakai bubar eh. Kau jadi mesti mah panah dah balik lo, agi wajah tau ni panah lo. Agi wajah, mesti mah mungkin sihir ko bayar sih, kurang mah kita bayar lo. Hari mah agi wajah kan mesti ni, asyik mah kan, tapi lo mesti mah mungkin sihir lo ko bayar lah, bayar lo lo. Ha, mesti mungkin ni aku, dedi ayuhre mulu perak aku. Oh, sih ni kau nama kan, tapi lo ayuh, dedi ayuhre sura perak sura, kita baca. Seni korang makan apa? Berdiri ayu judo. Tu ayu berdiri peres ro. Seni korang makan apa? Berdiri ayu judo. Oh, ekwazaya me amaya. Ha, berdiri ayu ekwazaya. Ngah bori benar siu belengger kan? Ngah birang beri apa? Orang berdiri ayu de. Seni korang makan berayu mana ayu? Ingah berayu mana ayu apa? Ngah kong beri apa? Tapi seni korang makan tidak ayu de ayu kuda si alim. Enak juga sama. Betul isu merah lah. Bicara mak mak betul isu merah itu. Tuhan kata Maria berada wen. Kau dah berada wen so yang betul isu titin le. Kamu le bayar isu mana bayar isu apa macam dia? Hari mana kata le? Oh, saya ngah isu titin lah. Ah, titin lo merah apa dia? Sebenarnya macam mana? Eh, ngah isu macam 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 apa? Achen khanda ngāvā di shi. Eri khanda ngāvā di chiti pyatte lo yura ngā yukwa. Khanda ngāvā chiti pyatte lo yura vudu yuva le. Thami yonkuru vipadana atavla no. Khanda ngā chitye shuranya ngā me. Chitye nindi soye. Vipadana nyanlambo miyaula yaula. Thami chitye me kayaon chinira di vudu yuva le. Kurang ada mari berbahasa Wendo. Kau kenapa cai ni? Cepatnya mek kaidah ayudi. Kalau dua hal ada cepatnya mek awal cene. Dua Wendama, adu ayuh kini yo. Tapi hari cuma dua berbahasa Wendo sesuatu mana. Kalau tak kahwa wibadna amat obu. Cipta mesyuarat pokok-pokok bauda bauda asal lu jual yaram lah. Tapi cipta me kalau cina cinti, secara langsung cina, nian langsung cina. Kalau saya mampu kenapa tidak wari di nian lambol lagu ya lah. Eh, lu ne cincung nale. Kan lu ne cincung ne. Ado kan lu ne cincung ado kan ya cuci dah me jaga. Ado yogi loyo. Kan lu gue lu lu. Nian lu gue lu lu. Kan lu sura ni amatan agap yogi. Kudo kan aku do kan lu. Kan ni mau jual apa yogi lah? Eh.
ဘယ်ကံလုတ်ကိုပဲလုတ်လို့ဘယ်ညာအလုတ်ကိုပဲလုတ်လို့လုတ်ပြီဆိုရင်ကုသိုလ်တစ်ချက်လုတ်လိုက်တာနဲ့ဆိုလိုတာကလေဖျားကိုပန်းတစ်ချက်ကတ်လိုက်တာနဲ့အဲ့လိုသွန်တော်ပန်းတော်ရေချမ်းတော်လေးသူကျင်တန်းကျင်နဲ့စေတနာလေးတစ်ချက်ပေါ်တယ်ဆိုရင်ပဲဇောခုနှစ်ကြိမ်ကြာကုသိုလ်တစ်ချက်မှာကုသိုလ်ရဲ့နောက်ကဇောဘယ်နှကြိမ်လဲထုံနေကြသွားမယ်အာကုသိုလ်တစ်ချက်မှာလည်းပဲအာကုသိုလ်ကံလေးတစ်ချက်မှာလည်းပဲသူများကိုမျက်စောင်းတစ်ချက်ထိုးချင်လိုက်တယ်ဆိုရင်မျက်စောင်းတက်ကနေထိုးလိုက်တာနဲ့မျက်စောင်းထိုးတာဟာကုသိုလ်လားအာကုသိုလ်လားအာကုသိုလ်ပါအဲသူရဲ့နောက်မှာဇောဘယ်နှကြိမ်ကြာလားဘယ်ကြောင့်ကုသိုလ်နောက်မှာလဲဇောခုနှစ်ကြိမ်အာကုသိုလ်နောက်မှာလဲဇောခုနှစ်ကြိမ်ကြာအဲဖြစ်ပြက်မဲ့ကြိုက်လို့ခန္ဓာကဖြစ်ပြက်ရှုရညာကမဲ့ဖြစ်ပြက်တစ်ချက်ညင်ရင်ပဲအဲ့ဒီညံရဲ့နောက်မှာဇောဘယ်နှကြိမ်လဲဇောခုနှစ်ကြိမ်အဲ့တော့ဖြစ်ပြက်ရဲ့နောက်မှာလဲဇောခုနှစ်ကြိမ်ညံဇောရဲ့နောက်ပေါ့နော်ကံရဲ့နောက်မှာလဲဇောဘယ်နှကြိမ်လဲခုနှစ်ကြိမ်အဲ့တော့ခုနှစ်ကြိမ်ခုနှစ်ကြိမ်ဒီအကျိုးပေးတဲ့နေရာမှာအဲ့တော့ကုသိုလ်နောက်မှာကြတဲ့ဇောခုနှစ်ကြိမ်မှာလည်းပဲပထမဇောဒုတိယဇောတတိယဇောသရုဒ္ဓဇောသစ္စမဇောသတ္တမဇောတတ္တမဇောလို့အားလုံးဇောဘယ်နှကြိမ်မှာလဲခုနှစ်ကြိမ်ပါဗျာဇောခုနှစ်ကြိမ်ကြအဲ့ဒီဇောခုနှစ်ကြိမ်မှာပထမဦးဆုံးကြတဲ့ဇောကဘာဇောလဲပထမဇောပေါ့မလေးရဲ့နှုတ်နေတာပထမဥဆုံးကြတဲ့ဇောကဘာဇောလဲပထမဇောပဲဖတ်တယ်ဆိုရင်ဒါသတ္တိညုကညာအရာတွေနော်ရောက်ပြီးတော့တမ္ပန်တယ်လီစကုပ်နဲ့လည်းကြည့်လို့မရဘူးသိပ္ပံပါရဂူကြီးတွေကန်တဖက်မြောက်သတ်မြောက်ပါတယ်ဆိုရင်လည်းဇောကတစ်ကြိမ်ကြတာကိုဘာနဲ့မှဆန်းတက်လို့မရဘူးအဲ့တော့ရောက်ပြီးတော့ဒါကသတ္တိညုကညာအရာဘုရားရဲ့ညာအရာဖြစ်နေတော့ကြောင့်တမ္ပန်ပုဂ္ဂိုလ်တွေမကြံစီအမတွေးတော့နိုင်တဲ့သဘောတရားလို့မှတ်ပါအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးကကွယ်ကုသိုလ်တစ်ချက်လုပ်ရင်လဲဇောကနှစ်ကြိမ်ကျတယ်ကွယ်အဲ့ဒီကုသိုလ်ရဲ့တစ်ချက်နောက်ကွယ်မှာဇောကနှစ်ကြိမ်ကျတယ်ဆိုတော့အဲ့ဒီဇောကနှစ်ကြိမ်မှာလဲပထမဥဆုံးကျတဲ့ဇောဒီဘာဇောလဲဟဲ့ဟုတ်ပြီအဲ့ဒီပထမဇောဒီဒိဋ္ဌဓမ္မဝေဒနိယကံဒိဋ္ဌဓမ္မဝေဒနိယကံဆိုတာကဒီဘဝအကျိုးပေးမယ်ပါတယ်လေဒီဘဝအကျိုးပေးမှာဒီပထမဇောကအဲ့ဒီကုသိုလ်ပထမဇောကလည်းပဲဒီဘဝအကျိုးပေးမဲ့ဇောပထမဇောဆိုတာဘယ်လိုအချင်းရအာကာရနဲ့ပြည့်စုံမှာပထမဇောဖြစ်တယ်လဲဆိုရင်ဥမာလူတဲ့တန်းတဲ့နေရာမှာအလူကံပုဂ္ဂိုလ်တန့်ရှင်းမှာအလူကံနဲ့ပုဂ္ဂိုလ်ကသီလတမာရီပညာနဲ့ပြည့်စုံတာဟုတ်ပြီနော်ဒုသီလမဖြစ်ရဘူးအဲ့တော့ဒုတိယတွေလူတန်းပေကံဆွန့်ကျဲနေရင်တော့ပထမဇောမဖြစ်နိုင်တော့ဘူးဒါတတမဇောနဲ့အလဲဇော၅ချက်ကပဲအကျုပ်ပြီးတော့မှာဒါကြိအလူကပုဂ္ဂိုလ်ကအလွန်တန့်ရှင်းရင်တော့ပထမဇောအကျုပ်ပြီးတယ်ပြီးတော့အလူကပုဂ္ဂိုလ်တွေမကအလူတွေပုဂ္ဂိုလ်ကလည်းပဲတူတဲ့အချိန်မှာတန့်ရှင်းရတယ်ဒီနှစ်ချက်မှတ်ထားနော်အဲ့တော့ဘုန်းကြီးတို့တာရကလေးကြားရလို့ရှိရင်ဘုန်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်သာဝတိဤမွန်ဇေတဝန်ရှေ့ကျောင်းမှာကဲအောင်စပြောက်ပို့လျော်တော်မူနေတဲ့အချိန်ဒီမောင်ပုံနာနဲ့မေဥတ္တရာဆိုတဲ့ဇနီးမောင်နှံနှစ်ယောက်ရှိကြောမွဲလူဒန်းစားတယ်တစ်နှစ်လုံးမှတစ်နှစ်စားရတယ်သူများအိမ်မှာသူများလည်းမှာထွင်ရပေးနေရတယ်သယင်းငါးလို့ပေါ့အဲ့တော့သယင်းငါးအလုပ်တွေနဲ့ကြောမွဲလူဒန်းစားတစ်နှစ်လုံးမှတစ်နှစ်စားမောင်ပုံနာကလက်ထွန်းဝါချောင်းဟောမေဥဒ္ဒရာကစံဖို့စံထောင်းစံပြာသဘလုံးရွေးဘလုံးနဲ့အိမ်စဉ်လက်လဲပြီးတော့လုပ်နေရကိုပိုင်ရင်းနှီးနှုတ်နံမှုဘာမှမရှိအလွန်ဆင်းရဲတာအဲ့ဒါဘုရားရဲ့တပိသာတာဝကလက်ရတော်ယာကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာကဘုရားတော်ဘိသကုတ်တောင်ကလတ်ဂုတခုမှာနိရောဓသမာပဝေသာပြီးတော့မှ
ခုနှစ်ရက်လုံးလုံးနိဗ္ဗာန်ကိုအာရုံပြုနိရောဓသမာဓိဝင်စားတယ်ဆိုတာစိတ်စေတသိက်စေတသရုပ်တို့ရဲ့ခေတ္တကဏချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုအာရုံပြုနေတာဥမာယောဂိတို့ကဘုန်းကြီးတမက်တပုတ်ကိစ္စနဲ့ပတ်သက်လို့အဲ့ဒါဒီမှာတော့လည်းပြီးကြတဲ့နှစ်တကတော့ပြောခဲ့ဘူးပါတယ်ဘုန်းတော်တက်ပြင်းကြောင်းကြီးမှလည်းပဲတမက်တပုတ်နဲ့ပတ်သက်လို့ဘုန်းကြီးကျေးဇူးဆက်ခဲ့ပြီးပါပြီနည်းနည်းလေးပြန်နှလုံးသွင်းလိုက်အဲ့ဒါယောဂိတို့ပြောဆိုအခုတရားဟောတရားနာနေကြတာဒီခန္ဓာဘယ်နှပါးနဲ့လဲဟုတ်ပါဘူးဒီခန္ဓာရဲ့လို့ရှိလာတဲ့အခါကျတော့ဘုန်းကြီးပရိသတ်ကိုအထင်မသေးရဘူး။ဟဲ့ဒီပရိသတ်တွေထဲမှာဖြစ်ပြက်မြင်အောင်ကြိုးစားနေစေသူတော်စင်တွေရှိသလို။အိမ်မှာအာစိတ်ကနေစဉ်ပုံမှန်အထုတ်ကြလို့ဖြစ်ပြက်ကလေးကိုထပ်ပြီးအားလျော်စွာမြင်ထားတဲ့သူတော်စင်တွေလည်းဒီထဲမှာအများကြီးမပါဘူးလား။ပါနိုင်တယ်။ဒါကြောင့်တရားစခန်းနေအချိန်ချင်းအပန်းမှန်အတတ်ဝင်ဘူးလို့ဖြစ်ပြက်လေးတွေအမြင်သိပြီးတော့မှတက်နဲ့စစ်ပြက်တွေအမြင်စိတ်လို့ရင်ထဲမှာအေးငိမ့်တဲ့အစဉ်အထိရောက်အောင်ကျင်တာတဲ့ယောဂီသူတော်စင်ညာလည်းပဲဒီပရိသတ်တဲ့မှာမပါဘူးလားပါနိုင်သလားပါနိုင်ပါပါပါနိုင်တယ်အဲ့တော့ယောဂီတို့တရားအတော်လည်းတော့ခန္ဓာကိုယ်ထဲမှာလေဘုံကလုတ်ကနေမှားကနေပြက်ကနေစစ်ကနေရစ်ကနေပူလိုက်အေးလိုက်လွတ်လိုက်ငြိမ့်လိုက်တောင်းလိုက်တင်းလိုက်ဟောက်ပြက်ပျက်စီးတဲ့သဘောလေးတွေခန္ဓာမှာမပြောင်းလားပြောင်းပါပါပါအဲ့တော့ဖြတ်ဆက်ပြက်ပြက်နဲ့ဘုရားကရေကနေပေါ်လိုက်ချုပ်သွားလိုက်ဒီမြေကဆက်ကနေပေါ်လိုက်ချုပ်သွားလိုက်ဘုရားကနှုတ်ကနေပေါ်လိုက်ချုပ်သွားလိုက်ပေါ်လိုက်ကြောင်းလိုက်နှုတ်လိုက်ညင်လိုက်တောင်းလိုက်တင်းလိုက်ချုပ်လိုက်အဲ့တော့ဖြစ်လိုက်ပြက်လိုက်ရစ်လိုက်ပြက်လိုက်ဆိုတဲ့တရားတွေကခန္ဓာထဲမှာတစ်ချိန်တည်းလားအချိန်ချင်းလားအဲ့တော့ဖြစ်ပြီးပြက်နေတာလေးကိုယောဂီတို့ကိုယ်တိုင်ညင်နေပြီဆိုတော့ဖြစ်ပြက်ကဘာသက်သာလဲအဲ့တော့ကြည့်ရင်ကြည့်ရင်ရှုရင်မှတ်ရင်ကနေလားအဲ့ဒါဖြစ်ပြက်လေးတွေရှုနေရင်ကနေဖြတ်ဆိုဖြစ်ပြက်မရှိရတခြားလားနိဗ္ဗာန်လားခန္ဓာကတော့ရှိနေတယ်နော်ဒါပြန်သူ့ဝင်းထဲမှာဟဲ့တိနေတဲ့ဉာဏ်ကဖြစ်ပြက်ရှိတဲ့ဘက်ကိုအာယုံမညွတ်တော့ပဲနဲ့ဖြစ်ပြက်သုံးရာဖြစ်တဲ့ဖြစ်ပြက်လွတ်ရာမရှိရဖြစ်တဲ့နိဗ္ဗာန်ကိုအာယုံပြုနေတာဟုတ်ပြီနော်ခန္ဓာကတော့ထိုင်နေတယ်နော်သိတာလည်းမဟုတ်ဘူးသိတာလည်းမဟုတ်အိပ်ကျော်နေတာလည်းမဟုတ်ဘူးမေ့ညောနေတာလည်းမဟုတ်ဘူးငေါတော့ထိုင်ရက်ကလေးနဲ့ခန္ဓာကတော့ရှိရင်ဖြစ်ပြက်ကတော့ရှိမှာပဲတော်တော်လေသူ့ရဲ့ဒီကညံကအဲ့ဒီညံကလေးကဖြစ်ပြက်မရှိရဖြစ်တဲ့နိဗ္ဗာန်ကိုအာယုံပြုနေတာအဲ့ဒါကိုနိရောဓသမပတ်ဝင်စားတယ်လို့ခေါ်တယ်နိရောဓသမပတ်ဆိုတာကနိရောဓတာစိတ်စေတသိက်စေတသယုတ်ဘယ်စိတ်မှလည်းမပေါ်တော့ဘူးဘယ်စေတသိက်မှလည်းမပေါ်တော့ဘူးဘယ်ယုတ်မှလည်းမပေါ်တော့ဘူးဘယ်ဖြစ်ချင်းပြက်ချင်းမှလည်းပဲမပေါ်တော့ဘူးအဲ့ဒါစိတ်စေတသိက်စေတသယုတ်ဖြစ်ပြက်တို့ရဲ့ခတ္တကနချုပ်ငိမ့်ပြီးတော့ဖြစ်ပြက်စိတ်တုံးနေတာဒီဆရာလာနိဗ္ဗာန်လားအဲအဲ့ဒါဒီကငုတ်တုတ်ထိုင်ရက်ကလေးနဲ့ပေးတာမဟုတ်ဘူးနော်အဲ့ဒါငုတ်တုတ်ထိုင်ရက်နဲ့နိဗ္ဗာန်ကိုအာရုံပြုနေတာအဲ့ဒါကိုနိရောဓသမပ္ပသင်္သာတယ်မရှုလဲမရှုတော့ဘူးမဆိုင်လဲမဆိုင်တော့ဘူးပြက်ခန္ဓာကငိမ့်တာရှုမှုဆိုင်မှုဘာမှမရှိတော့အဲ့ဒါကိုဘုန်းကြီးအရသုံးစကားနားလည်အောင်ဖွဝင်သားတယ်လို့ခေါ်တယ်ဖွဝင်သားတယ်ပါဠိတော်နဲ့အပြည့်ပြောရရင်និရောဓသမပ္ပဝင်စားတယ်။နိဗ္ဗာန်ကိုပဲအာယုံပြုနေတဲ့ဖို့စိတ်ဖို့ဇောလေးပဲသောနေလို့ပြောတာ။ဟုတ်ပြီနော်။အဲ့ဒါဖို့ဇောသောတယ်လို့ခေါ်တယ်။နိဗ္ဗာန်အာယုံပြု။အဲ့ဒီအချိန်အရှင်သာရိပုတ္တရာရဲ့နှလုံးသားဘယ်လောက်ကြည်လင်တန်ရှင်းလဲဘယ်လောက်ဖြူစင်လိုက်မလဲဆိုတာကိုစဉ်းစားကြည့်ပေါ့။အခုတို့ဖြစ်ပြက်မဲ့ကြိုက်နေလို့ဖြစ်ပြက်ကလေးတွေအမြင်စိတ်နေရင်ရင်ထဲမှာအေးလာလို့ဖြစ်ပြက်မဲ့အဲ့ဒါမဲ့ဆိုတဲ့ဉာဏ်ကလေးဝင်နေကိနေတော့ကိလေသာတွေပေါ်ကွင်းရတယ်လားမရပါဘူးကိလေသာပေါ်ကွင်းမရဘူးဆက်တဲ့ချောင်းနဲ့အမှန်ပိတ်ဆူသွားတယ်အဲ့ဒါကိလေသာလေးတွေကပေါ်ကွင်းမရတော့ကိလေသာဆိုတာအပူတွေအေးတဘောလားအပူတဘောလားအပူတဘောကိလေသာကအပူတဘောကိလေသာကအပူတဘောကိလေသာကအပူတဘောအဲ့ဒီမဲ့ကတော့အေးတဘောအဲ့တော့ကိလေသာကဝင်းလို့မကဝေးတော့ရင်ထဲမှာကအေးလာဟုတ်ပြီနော်အဲ့ဒါကယောဂီတို့ဘုန်းကြီးတို့ရဲ့ဖြစ်ပြက်မြင်ရင်ရင်ထဲအေးတဲ့အစင်အရှင်သာရိပုတ္တရာကျတော့အဲ့လိုမဟုတ်တော့ဖြစ်ပြက်အဆုံးပြက်တဲ့နိဗ္ဗာန်ကိုအာဟုန်ပြုနေတာအဲ့တော့သူ့ရဲ့နှလုံးသားရဲ့အလွန်မတန်ကြည်လင်အေးချမ်းဆိုတော့ငြိမ့်နေတာဘယ်နှရက်တောင်နိဗ္ဗာန်အာဟုန်ပြုလဲဆိုရင်9ရက်ဆက်တိုက်9ရက်ဆက်တိုက်နိဗ္ဗာန်အာဟုန်ပြုတာဒါနဲ့9ရက်ပြည့်တဲ့အခါကျတော့និရောဓသမပက္ခထားပြီးတော့အော်ငါဘုသူမြာ
ချမြောက်ရပါလိမ့်မတော့ကဲတင်ရပါလိမ့်မတော့ဆိုပြီးတကလာနိရောဓသမာပတ်ကထားပြီးတော့မင်းနဲ့ဆော့ဆော့စစ်စစ်လောကရကိုကြီးလိုက်တဲ့အခါမှာလောကကြီးကြီးလိုက်တဲ့အခါမှာအရှင်သာရိပုတ္တရာရဲ့နှလုံးသားထဲမှာမောင်ပုံနာနဲ့မေဥတ္တရာသမီးမောင်နဲ့နှစ်ယောက်ပေါ်မှာဖက်ကနေပေါ်လာပေါ်လဲပေါ်လာရောဟောဒါချင်းရောက်ရမယ်သူ့မှာငါချင်းရောက်ချင်တာတော့ဟုတ်ပြီသူ့မှာအချင်းရောက်ခံနိုင်တဲ့ဂုံအင်္ဂါရက်နဲ့သရာတရားကောပြည့်စုံရဲ့လားလို့ကြည့်လိုက်တဲ့အခါကျတော့ပြည့်စုံတာကိုတွေ့ရတယ်။ဒါနဲ့အရှင်သာရိပုတ္တရာအဲ့တော့ तू ကြွမဲ့နေ့ဟာလည်းပဲသံဃာမုံလာပြည့်နေပြီဖြစ်။သံဃာမုံလာပြည့်နေဆိုတာကဘုန်းကြီးတို့အိန္ဒိယနိုင်ငံမှာယမနအယူဝါဒကိုကိုးကွယ်စည်းကပ်ကြတဲ့ပုဂ္ဂိုလ်တွေအကုန်လုံးအဲ့ဒီချိန်မှာကောင်းကင်ကနတ်ခတ်ဆိုတဲ့ဂျိုကြီးကိုလုံးပူဇော်တဲ့နေ့သံမုံလာပြင်းနဲ့နက္ခတ္တရာဂျိုကြီးကိုလုံးနတ်ကြီးကိုပါဆိုတဲ့အရာပရမတ်ဝါတို့အဝလောကတ္တရာတို့ရှီဝါတို့ဗိရှနိုတို့မဟာဗြဟ္မာတို့စသည်အပြင်စဝရသတိတို့အဲ့လိုနတ်မင်းကြီးကိုရောက်ကိုပါကိုပူဇော်တဲ့နေ့အဲ့ဒါဘယ်လိုပူဇော်လဲဆိုတော့လူကြီးကနေပြီးတော့မှဗလိနတ်သာကျွေးရဗလိနတ်သာကျွေးတယ်ဆိုတာတားကောင်ပြီးရဲ့အကောင်ဆိုရင်လည်းကိုးကောင်ကျယ်စိတ်ဆိုရင်လည်းကိုးကောင်ညင်းဆိုရင်လည်းကိုးကောင်အဲ့လိုတင်ဆိုရင်လည်းကိုးကောင်ဟိုမှာအမျိုးသားစီမင်းသားဆိုရင်လည်းကိုးရောက်မင်းသမီးဆိုရင်လည်းကိုးရောက်ဆိုအဲ့လိုအနုဆုပ်ကိုဆုပ်ကိုဇာတ်နိုင်ရမလို့ချင်ဘူးကွာမင်းသမီးမင်းသားမှာကွာအဲ့ဒါရှင်မင်းကလို့သူကဗြမနာဝါဒဝါဒီကိုကိုးကွယ်စည်းကပ်တဲ့ရှင်မင်းဆိုသွားပြီအဲ့ဒါအဲ့လိုလုပ်ကြတာအဲ့ဒီမှာကိုမျိုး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 ကြည့်တယ်အဲ့ဒါကိုမျိုးကိုကိုကုလောရတာဆိုတော့ကိုကိုလီ81 82နဲ့ပေါ့82နဲ့ပေါ့ကိုကိုလီ82နဲ့ပေါ့82နဲ့ပေါ့ကိုဟောအပေါ်လဲဂျိုကြီးဘယ်နှလုံးလဲကိုလုံးနမင်းကြီးဘယ်နှပါလဲအဲအဲ့ဒါကိုကနားနေကြည့်သွားတာဆိုတော့ကိုနဝင်းဘာနဝင်းလဲမတ္တတာကိုနဝင်းဆိုတာတို့ထေရဝါဒဗုဒ္ဓဘာသာကလာတဲ့စကားမဟုတ်အဲ့ဒီဗြဟ္မဏအယူဝါဒတွေနဲ့ကိုနဝင်းဆိုတာဖြစ်ပေါ်လာတယ်အဲ့တော့ဗြဟ္မဏဟောအယူဝါဒတွေတို့မြန်မာပြည်ဗုဒ္ဓဘာသာလောကကိုရိုက်သွင်းထင်လာတဲ့အခါကျတော့သူတို့ဘာလုပ်ကြလဲဆိုတော့ဖျားကိုးစုပူဇော်ပွဲအဲ့တော့အဲ့လိုလုပ်ကြလာအဲ့ဒါဖျားကိုးစုပူဇော်ပွဲဆိုလုပ်ပြီးတဲ့အခါကျတော့ဘာလုပ်လဲဆိုတော့ညီတော်အာနန္ဒာတို့ကအဲဒီကအရှင်သာရိပုတ္တရာတို့အရှင်အာနန္ဒာတို့အရှင်ယေဝတာတို့သတိအပြင်းပါလေအဲ့ဒါတခါတဲ့အရှင်အာနန္ဒာဘယ်နေရာနေအရှင်မမောက္ကလဘယ်နေရာနေအရှင်သာရိပုတ္တရာဘယ်နေရာနေအရှင်ဥပါလိဘယ်နေရာနေမြတ်စွာဘုရားကဘယ်နေရာနေအရှင်ယေဝတာကဘယ်နေရာနေအရှင်ရာဟုလာကဘယ်နေရာနေမမလေးဘုရားကိုးစုဘုရားသူခိုင်းတဲ့နေရာသူဘုရားနေရတာတောင်းတောင်းတောင်းသူအကိုးစုဆရာကလည်းဘုန်းကြီးတွေမတွေ့ရဘူးသူကအတွေ့ကိုမခံဘူးဘာဖြစ်လဲလဲဆိုတော့သူဘုရားကိုးစုလုံးရဲ့ဆရာဖြစ်နေတာသောဘုရားကိုးစုလုံးရဆရာတော့တန်ငါကိုဥကိုမချဘူး။ဘုရားကိုးစုဆရာကလေအတွေ့လည်းမခံဘူးဥလည်းမချဘူးဆိုတာ။တညာလည်းသူရွတ်ချင်တာတွေကြိုအောင်ခံပြီးတော့မှဗြဟ္မဏဒေသနဲ့ရွတ်တော်တာလည်းလား။အဲ့ဒါရန်ကုန်မှာခက်စားတဲ့ဒုမုတ်ကမှာတော့မရှိဘူးလား။အဲ့ဒါဘုရားကိုးစုကုတော်ပွဲတဲ့အဲ့ရန်ကုန်ဆိုတိတ်ခက်စားတာပဲအဲ့ဒါလေ။ဒါပေမဲ့ဟောပေးပြောပေးမဲ့ပုဂ္ဂိုလ်ကလည်းမရှိဘူး။နားလည်းအောင်ပြောပေးမဲ့ပုဂ္ဂိုလ်ကလည်းမရှိဘူး။ဒါကြောင့်မြို့တိတ်ကြီးသွားရင်အယူဝါဒအမှားတွေပညာသွားပြီ။အဲ့အမားကြတော့အမှန်ပြအမှန်စစ်အမှားပြဘုရားရှင်ကဟောလို့မကြွတ်ဘူးအဲ့လိုမှားနေတဲ့ဝါရဝါတန္တရတွေကိုအမှန်ရောက်အောင်သွားပြောပြလို့ဆိုတော့တော်ရုံတန်ရုံသတိနဲ့တော်ရုံတန်ရုံစွန့်လွတ်ခြင်းမရှိရင်ဟောလို့မရဘူးဂုံနေပကာသနာတွေလက်လာပါတွေပါဝါတွေသိမ့်မက်နေရင်ဒီအမှန်တရားကမထွက်တော့ဘူးကွာအဲ့ဒါလူတွေကဝိုင်းကဲရတော့မှလေဝိုင်းပြီးပုတ်ခတ်ကြတော့မှဝိုင်းပြီးပြောကြတော့မှဒါရီရရှိတယ်အဲ့ဒါဘုရားကိုယ်စုပူဇော်ပွဲဆိုတော့ကြွားကြည့်လိုက်အဲ့ဒါတို့ဖရာယဟန္တာများကိုအလဲကသုတ္တတာကမှဘာတွေနဲ့ယံတာလဲဆိုတော့ခုနသူတို့ပြောတဲ့နတ်ကြီးကိုပါနဲ့ယံတာလားအဲ့ဒါသွားရစတိလဲပါတယ်အဲ့ဒီမှာပရမေတ္တာပါတယ်အဝလောကတ္တရာပါတယ်ရှိဝပါတယ်ဗိရှ္နုပါတယ်မဟာဗြဟ္မာပါတယ်အဲအဲ့ဒါကနေလာဒီနေနတ်သားတွေရောလက်နတ်သားတွေရောဘယ်မှာယံထားတာယံတာနတ်ကြီးကိုပါယံတာအလဲမှာကဒုတ်ဘုရားအလဲတဲ့တဲ့မှာဒုတ်ဘုရားဒုတ်ဘုရားကိုကျမှခုနပြောတဲ့ယဟန္တာတွေကယံတာတယ်ယဟန္တာတွေပြီးတော့မှနတ်ကြီးကိုပါကယံတာအဲ့ဒီနတ်ကြီးကိုပါရဘေးမှာဘာရည်ရလဲဆိုတော့ရောက်ကြတယ်ရေတနေ့မနေ့ကနေ့လာအင်္ဂါဘုရုဇာတာပတိတောက်ကြရာဟုဘာညာပေါ့လေ
ကိုမြို့လာတယ်။အဲ့တော့အဲ့ဒီမှာသူ့ရဲ့တနင်္ဂနွေရဲ့ကြာရိတ်ကတနင်္ဂနွေဟာသူ့ရဲ့နာငါပါလေ။ဟောကလုံးလာပြီကလုံး။ကဲကလုံး။တနင်္ဂလာကဒီကမှန်းနော်။တနင်္ဂနွေကကလုံးတနင်္ဂလာကအင်္ဂါကဘဒ္ဓူကကျန်ရသေးကတောက်ကြကတနေ့ကတနင်္ဂနွေကယူဖို့မပါဘူးအဲ့ဒါဂျိုဒီနန်ကြီးဘုရားကြီးလိုက်ကြည့်ပါလိုက်ကြည့်လိုက်ကြည့်ခုနှစ်နှစ်ခုနှစ်နှစ်ဘုရားတော်ကြည့်ဘုရားလာအပေါ်မှာတင်လာတာဗျအောက်ကတရိစ္ဆာန်ကိုဝင်နေတာဟုတ်ရလားတို့ကလည်းအေးဆိုကိုဂျိုဒီနန်ကြီးမှတောက်ကြတည်းကလည်းအမလေးတောက်ကြဘုရားကျမဟိုဘက်ကစနေဘုရားများအားတဲ့အမလေးတလောက်အေးတဲ့ကြာသူလာကြီးတဲ့မှာတက္ကလည်းပဲကိုချင်းကမစားဘူးတက္ကလည်းအသက်60ရှိတဲ့ပုဂ္ဂိုလ်ကအသက်ရှည်အောင်လို့တဲ့သက်စီတဲ့ရေနဲ့လေးတက္ကလည်းခေါင်းအစလောင်းတယ်ဖရားကိုခွက်ပေါင်းဘလောက်လောင်းတာလဲအောက်ကဖရားနှကန်းကိုပြားလာပြီဟာကိုချင်းမစားဘူးကဲလောင်းနေတာပဲကိုကိုပြာသူလာကြီးတဲ့မနေ့စောစောစီရေတစ်ခွက်နဲ့ပဲကြိုက်လာဖရားကျတော့ဘယ်နှစ်ခွက်လောင်းတော့ကဲအသက်60ရှိတဲ့ပုဂ္ဂိုလ်က6ခွက်60လောင်းတာအာလူကောင်းကောင်းကြီးဘုရားကမိပုံစုတိုက်လို့တိုက်နေအသက်60ရှိတဲ့ပုဂ္ဂိုလ်ကလည်းစီမီ60ပူတော်မယ်ဆိုလူကောင်းကောင်းကြီးအမလေးတကလည်းဖျောင်းနေပြီပူပြီးတော့များပူသွားတယ်ကဖျားနေတာကိုစက်ခုတ်တွေဆွဲလို့ဟမ်ကိုယ်အတွက်ဆိုလို့ရှိရင်ဖျားဘာလို့ကလို့ကမိနဲ့တိုက်ရတဲ့ရေထဲညှောင်းအောင်ညှောင်းရဟုတ်ကဲ့လားဒီကြားတဲ့ကအမလေးအပေါ်ရန်ဗုဒ္ဓဘာသာတွေကလုတ်ပြီးဟေးဆိုလို့ရှိရင်တကလည်းပဲကိုယ့်ရဲ့လက်လာပါနဲ့အသက်အိုးအိမ်စိတ်ကိုမထိခိုက်နဲ့အဲ့ဒါအိမ်မှာကျမ်းမာရေမကောင်းဘူးသာကတင်လင်္ကာသုံးကိုမအဆုံးဆွေးကတင်ဒီကြတဲ့ကြံရှိတဲ့တယောက်ကနာမကျန်းဖြစ်ပြီးအိမ်ပေါ်မှာအချိန်နဲ့ဘလို့မှမကောင်းနိုင်တော့ဘူးဆိုရင်အဲ့ဒါရိုးရိုးကုနေတဲ့ဆရာနဲ့မကူဘူးတကဓာတ်ဆရာအိမ်မခေါ်လာဒေနေဆရာဓာတ်ဆရာနတ်တော်လေးအိမ်မတက်လာတက်လာတော့ကလည်းလူမမအိုးမရှိဘူးတကြအရေးဆုံးဒါကြည့်တော့ဖရားစင်ရင်ကြည့်ဖရားစင်ကြည့်လိုက်ဖရားကြည့်လိုက်လူမမကြည့်လိုက်ဖရားကြည့်လိုက်လူမမကြည့်လိုက်ကြည့်ရအဲ့ဒုမမကဘာနေသားတော့တောက်ကြတာပါရှင်ဩတောက်ကြတာဒါနဲ့ဘုရားစီပြန်ကြည့်ဆရာဘုရားလေးသင်နာတဲ့ဘုရားပူဇော်ရတဲ့ဘုရားလေးကိုကြင်ကြည့်ကြံကြည့်လိုက်လက်တလေးနဲ့ရှိကြည့်ကြံချတာဒါကြောင့်မလို့ခိုက်နေတာဆိုဒါကြောင့်မလို့ခိုက်နေတာလို့ပြောလိုက်ဟာဟောလည်းနှလုံးနဲ့ကြည့်လို့ဒုမမကမလေးဆရာရဲ့လွတ်ပါအောင်ဘိုးတော်ရဲ့ဗတော်ရဲ့ခေါ်ပြီးပေါ့လေအောင်မဲအမှအဲ့မအမေကြီးခေါ်လိုက်ဗာကြီးခေါ်လိုက်အကုန်ခေါ်တော့တာပဲဟမ်ဖွေကြီးရယ်လည်းခေါ်ရင်လည်းခေါ်လိုက်တာပဲအဲ့ဒါတကားတဲ့အကုန်ခေါ်ပြီးတဲ့အခါကျတော့မှအမလေးဘယ်လိုဖြစ်တာလဲမသိမအောင်ပြောသမအောင်ဘာလို့ဖြစ်တာလဲဒီဖရားကခိုက်နေတာမဖရားကခိုက်တာလေသာပြီးဟာမလို့ခိုက်တာလို့ပြောသမအောင်ဟဲ့လူမမာကတောက်ကြတာလीတဲ့ဖရားကကတစ်သားနဲ့ထူထားတာတဲ့ကတစ်ဆိုတာတနည်းလာနန်းတဲ့ဖရားတောက်ကြနန်းတဲ့ဟောကတစ်တောက်ကြလို့တနည်းလာနဲ့တောက်ကြတာဓမ္မတော့ကအင်းဝရာဆိုင်အိမ်အောင်ပဲအသက်မရှိရ။အဲ့တော့နင့်သားနင့်သမီးစသည်အပြင်ကျမ်းမာရေးဒီဥမာကျမ်းမာရေးကောင်းချင်ရင်တရားကိုတော်ရပုတ်မှရမယ်။ဝတ်သိသိခရတော့မဆွတ်နိုင်ဘူးလို့များလာတလား။မှန်ပါဗျာ။ညိုင်းနေတာပဲပဲကြည့်တာကြတော့တို့ဘုရားများကဲ။အဲ့ဒီကြတဲ့အခါကျသူသားမင်းကျမ်းမာဖို့အတွက်ဆိုဟာတို့ဘုရားသွားပြီးညောင်းမချုံညောင်းမချာဝါဟေတကားတဲ့ညောင်မညာအဲ့ဒါဘုရားတကိုးကြည့်တဲ့ဘုရားဆိုဘုရားငုတ်တုံလေးတွေအများကြီးတွေ့လိမ့်မယ်ညောင်မညောင်ညောင်မချမ်းမှာဆိုငုတ်တုံလေးတွေကြည့်လေဒီတို့မဟုတ်မှမဟုတ်ဘူးနော်မဟုတ်မှမရှိဘူးတလို့လူမျိုးမရှိဘူးရန်ကုန်မှာသွားကြည့်ဟမ်ရွှေရကုန်တို့မဲလမှုတို့ဟမ်ဟာအဲ့ဒီဘုရားတွေသွားကြည့်ကြည့်မယုံတကိုးကြည့်တဲ့ဘုရားတွေသွားကြည့်လျှောက်တော့ဘူးတော့သွားကြည့်အဲ့တော့ဘုရားငုတ်တုံလေးတွေကြည့်လို့အဲ့ဒါဓာယုတ်တွေနဲ့နာယုတ်တွေနဲ့အဲ့ဒါအစုတ်ပြတ်တွေနဲ့တို့ဘုရားနဲ့အကုန်ရောပလိုက်တာဘုရားတကားလေးရံကုန်ရောက်သွားကြည့်တော်လေးကိုသာသနာတော်အတွက်ဝမ်းနဲ့ပဲနဲ့ရှင်းနေတယ်။စဉ်းစားတော့အဲ့ဒါဖာတာလောဘုရားဘာသာတော်ဖရာကိုကြည့်ရမှလည်းမမလေးဘူး။ကြည်လည်းမျောရမှလည်းမမလေးဘူး။အဲ့ဒါတော့ဘာပါရဲ့လား။အဲ့ဒါဖရာကိုစုကုသောဘကနေလာတာ။အဲ့ဒီအယူပါတာအယူမှန်နေလားအယူမှားနေလား။မှန်ပါဗျာ။ဒါကလာတာလည်းမင်းဓမ္မတဝါဒ။ဒါကလာတာလည်းအဲ့ဒီမှာတကားတဲ့ဘာလနှက်ကပွဲဆိုတော့မှအဲ့ဒီမှာလုလိုက်ကြတာအပေါင်းပလောင်တွေလည်းကတ်လိုက်ကြတာလည်းပဲသွေးသိမ့်ရှင်းရှင်းအဲ့ဒီကိုင်းနဲ့ပုံသွားတယ်ခိုင်ဘလောက်ကြောက်စရာကောင်းတယ်မှလည်းဦးယူတွေက
အဲ့ဓာရီကိုသူကတို့ကုသိုလ်လုပ်နေကြတယ်။ဘုဗုဒ္ဓဘာသာအမြင်နဲ့ပြောတာအဲ့ဒါကုသိုလ်လားအကုသိုလ်လား။အကုသိုလ်ပါဗျာ။သူတို့ကမှတော့အဲ့ဒါကုသိုလ်ဆိုပြီးတော့လုပ်ကြတာကုသိုလ်နဲ့အကုသိုလ်ကွဲရလား။ကွဲပါဗျာ။မကွဲဘူးသိကျောက်ဆရာကောင်းတာ။သိကျောက်ဆရာကောင်းတာ။ဒါနဲ့အဲ့ဒီကလည်းဘာလာနဲ့ကတပင်ပွဲဆိုတော့ဘယ်သူမှအလုံးမလုံးကြတော့ဘူးပေါ့လေ။ဒါနဲ့မောင်ပုံနာကနှမဥဒ္ဒရာကို့အချင်းကြီးကိုတိမပေါ်တဲ့။ကိုမောင်ကြီးတို့ဘာရှိလို့လဲ။ဘာမှမရှိဘူးလေ။တနည်းလုံးမှတနည်းစားဘဝ။ကနေ့သူများတွေကနားနေနေမှာနှပြတယ်သူတို့စားကြရှိတယ်တဲ့။မောင်ကြီးတို့ကကနေ့နားရင်မနှပြမပြောနဲ့ကနေ့ကိုစားကြရမရှိဘူးတဲ့။အဲ့တော့နှမရဲ့သူများတွေလက်ခတ်ပွဲသွားပြီမောင်ကြီးမသွားနိုင်ပါဘူးတဲ့။မောင်ကြီးဘယ်လိုလုပ်မလဲ။တခင်ကသာနွားတစ်ရှင်ပေးရင်မောင်ကြီးလည်းပဲထုံတော့မယ်။ဒါနဲ့သူလည်းထုံနေကြအဖြစ်အိမ်သွားပြီတော့မှဟာပုံသားကြီး။အဲ့ဘာကိစ္စတော့ကျွန်တော်နွားတစ်ရှင်လိုချင်လို့ဟာကလေးနှက်ခတ်ပွဲလေးကွာဟုတ်ပါရဲ့ခင်ဗျာကျွန်တော်တို့ကြုံဝဲလူတိုင်းစားစစ်တာသူများပြောချင်တယ်ကျွန်တော်တို့ပြောလို့မရပါဘူးတနေ့လုံးမှတနေ့စားဘဝလက်လုံးနိုင်မှပတ်သက်လို့ရတဲ့ဘဝပါဒါမှမပါပြည့်စုံဘူးကျွန်တော်လေပဲထွန်နေတယ်ဗျာကျွန်တော်နွားတစ်ရှင်နဲ့ကျွန်တော်ထွန်ရမယ်လေတာညွှန်ကြားပေးပါဒီကွာငါဒီလိုလုံးလဝရိယသမားကိုဘဝအရှင်ကြီးကိုကြက်တဲ့နားလေတတ်တဲ့ပုဂ္ဂိုလ်ငါဝမ်းမြောက်တယ်ကွာချစ်ကြည့်တယ်ကြက်ကမင်းကြိုက်တဲ့နွားကြီးကွာမတရှင်းဒါမဲ့ဘယ်လက်ကွက်ဘယ်လက်ကွက်ဘယ်နမလက်ကွက်တင်ထုံးအဲ့ဒါနဲ့ဖွန်ခိုင်းဒါနဲ့နွားတစ်ရှင်ဆွဲလာပြီတော့မှဥဒ္ဒရာကြီးငါတော့နွားတစ်ရှင်ဆွဲလာပြီလေအဲ့တော့မနဲ့သောသောကြရင်ငါလက်ထုံးဆက်မှာကွာအဲ့တော့မနဲ့ကြရင်ရှိတာလေးတွေပါလိမ့်မယ်ကွာမင်းရှာပွေးတော့မင်းချက်ပြုတ်ပြီးတော့မှအာသမီးတို့ပါလာပို့ပေါ့ကွာငါတော့အလုပ်ဆက်မယ်ဆက်ချပါမောင်ကြီးရဲ့ဒါနဲ့မနဲ့အစောကြီးဝင်လူဝင်လဲအာရုံတော့မတက်သေးဘူးအလုတ်ကျိုးစားတဲ့မောင်ပုံနာလက်ထွန်သိပြီဒီကမဲဥဒ္ဒရာကလည်းပဲအော်မင်းလေးလေးနေလေးလေးပွင့်လဲပွင့်လိုက်ရောဟိုအိမ်ဒီအိမ်တက်ပြီးတော့မှသူကလည်းပဲစံဖို့စံထောင်းစံပြားသူ့လူကတာဟုတ်ဗျအဲ့ဒါသူများအိမ်ကအဝတ်တွေပါလျှော်ပြားရှိရင်လျှော်ပေးဘဝရဲ့အကျိုးတွေအတိုင်းဖြစ်နေရတာလေဒါနဲ့ရလာတဲ့တလုံးတစ်စုံလေးနဲ့ဘလို့မစားတော့ချက်ပြုတ်လို့နေရတာဒါနဲ့အရှင်သာရိပုတ္တရာကလည်းမနေ့အာရုံတက်ပြီဆိုတဲ့အခါကျတော့နိရောဓသမဘာကထားပြီးတော့မှဆုံးခံကြွလာဆုံးခံကြွလာတော့မဲပုံမောင်ပုံနာရဲ့လေဥစ္စိဏလည်းရောက်လာတော့ရှင်မြတ်ကြီးကမတ်တရမတ်တရကတပိတ်ကလေးဖွင့်ပေးထားတယ်တပိတ်ဖွင့်လိုက်တော့ဟိုးလေထွန်နေတဲ့မောင်ပုံနာကရှိပြီးတော့ဩအရှင်တော်ရှင်မြတ်ကြီးကလာဒါကချင်းရောက်နေတာငါ့မလဲဘာမှလူစရာကလည်းမရှိဘူးကဲပါလေလူရမရှိရှိတာလူရမှာပေါ့ဒါနဲ့အရှင်ကောင်းရှင်မြတ်ကလေကရင်တုံးရက်နေတဲ့အချိန်မပုံနာကသွားပြီးတော့မှဖြည်းဖြည်းချင်းငါးပါးနဲ့ဥချပြီးတော့မော့တယ်ပြီးတော့မှအရှင်မြတ်တပိတော်ကိုတပိတ်ဆွတ်နမှုပါဗျာတပိတ်ကလေးဆွန့်ခိုင်းဆရာရှင်မြတ်ကလည်းဆင်ပြလိုက်ပြေးလိုက်ဒီတဲ့အခါကျတော့သူကလူရကမရှိတော့မနဲ့စောစောစီစီကောင်းတာကတော့ညနေဖြစ်တော်ရေလေကဲရရင်ကောင်းပါပဲငါလည်းဘာမှစီရမလို့ဒါနဲ့တပိတ်တဲ့ရေစက်ကလေးနဲ့ရေတွေထည့်ဧကလအဲ့ဒီချိန်မောင်ပုံကစဉ်းစားပုံကတော့မနဲ့စောစောစီစီအရှင်သာရိပုတ္တရာမျက်နှာမတိတ်ခရအောင်လို့ဒီဆိုတဲ့ဖြင်မုံရတယ်အတွေးကြည့်ရတာလေတွေးကြည့်ရတာလားကလည်းသူမျက်နှာပစ်တယ်ပြီးတဲ့အခါကျတော့သူကဓံဘူးပေါ့ဓံဘူးဆိုတာကသွားချထိုးတာပြောတာနော်အင်းရှာကိုချစ်တာသွားချထိုးတာယောဂီတို့သွားလိုက်တယ်လို့ပြောနေတာပေါ့ဓံဘူးဆိုတာသွားလိုက်တယ်လို့ပြောနေတာအဲ့တော့အဲ့ဒီမှာတကားတဲ့ကောလိုက်တန်လေးပါလေစားပြရတဲ့ဓမ္မူကတ်ဓမ္မူနဲ့ရေကတ်ကဲတော့အရှင်သာရိပုတ္တရာကလည်းလူခံလူခံကဖြည်းဖြည်းချင်းငါးပါးနဲ့ပြေချာရှိခိုးပြီးတော့ဣကက်တို့နင်းနဲ့တက်တော်ရင်နဲ့ဓမ္မူကတ်ရတဲ့ကုသိုလ်ကောင်းမှုကစေတနာကြောင့်အရှင်တရားတို့တိအပ်တဲ့တရားမျိုးတရိတော်သူတရားသူခရအရှင်တရားတို့ရောက်အရာအမျက်မှောက်ပြုအပ်တဲ့နေရာမျိုးတရိတော်မျက်မှောက်ပြုတရားသူခရကြည့်စမ်းအရှင်တရားတို့သိအပ်တော်တရားမျိုးတပိတော့သိပါရစေဖေဟာဆိုတာအရှင်သာရိပုတ္တရာတို့သိတာတခြားလားတစ္ဆာတရားလားတစ္ဆာပါဗျာအရှင်သာရိပုတ္တရာတို့မျက်မှောက်ပြုအပ်တာတခြားလားနိဗ္ဗာန်လားတစ္ဆာပါဗျာဒီလောက်မွေးနေတဲ့မောင်ပုံနာလူ့ဘဝစီစိမ်နတ်ဘဝစီစိမ်ဘဝစီစိမ်အချိန်ချင်းရပါရစေလောကီလောကုတ္တရာစီစိမ်အပြည့်အစုံအဆုံးအဝဝရပါရစေလို့နားပြအယုံကာမကုံကိုဆွတ်တောင်းတာပါမတောင်းမှုနော်လူသာမွဲတာအဲ့ညာမွဲကြီးရမွဲမှု
ဒါနဲ့အရှင်သာရိပုတ္တရာကလည်းအေစီတံပတိတံတုံ့ရှံကိဗ္ဗမေဝံသမိတ်သတုလောအပ်သောသူနဲ့ပြည့်စုံစေဟုတ်သူ့ရဲ့နှလုံးသားမှာကလည်းရှိတယ်တဏှာရာဂပုံမတွေဘာမှမပါဘူးတစ္ဆာသိခြင်းနဲ့ဉာဏ်နဲ့နိဗ္ဗာန်အာရုံပြည့်မဲ့ဉာဏ်ဒါပဲရှိတယ်လောကီအာယုံကာမဂုဏ်ကိုသူတောင်းတာဟုတ်ရဲ့လားတဏှာလောဘနဲ့တောင်းတာကဟုတ်ရဲ့လားဒေါသနဲ့ချိန်ဆီတောင်းတာကပါသလားအဲ့ဒီမှာလောဘဒေါသမောဟကင်းပြီးတော့မှသူမှအရှင်သာရိပုတ္တရာကိုကြည်ညိုပြီးလူတန်းနဲ့ကုသိုလ်သောစေတနာဘယ်နှချိန်ကြတာလဲတစ်ခါပြည့်တစ်ခါကြည်ညိုရင်ဇောခုနှစ်ချိန်ဆိုတော့လူနေတဲ့အချိန်မှာသူမှကြည်ညိုမှုအချိန်ပေါင်းဘယ်လောက်ပေါ့မလဲဆိုတာဘယ်သူသိလဲဒါရင်ဇောပေါင်းဘယ်လောက်ပေါ့မလဲဆိုတာတိကျမပြောလို့ရမလားဒါရင်တစ်ချိန်မကခုနှစ်ချိန်မကဇောပေါင်းအချိန်ချိန်ကြမယ်ဆိုတာမသိကြဘူးလားသိကြလားအဲ့ဒီအချိန်ချိန်ကြတဲ့အချိန်မှာပထမဇောပေါင်းမနေဘူးနော်အလူကံပုဂ္ဂိုလ်ကလည်းမတန်ရှင်းဘူးလားမတန်ရှင်းပါဘူးခင်ဗျအလူပေးပုဂ္ဂိုလ်ကလည်းမတန်ရှင်းပါဘူးခင်ဗျဒါကြောင့်တို့အမိပညီကုံမန္တမတွေကိုဘုန်းကြီးကျေးဇူးဆက်ပါတယ်အရက်တည်းမှာตาရည်နာရည်ရှိလို့ဖိတ်တာလေးများရောက်လာလို့ဘယ်မင်္ဂလာဆောင်ตาရည်ဘယ်ကအတုပနာရည်ပဲလာလာသွားပြီးစားရတော့ရတော့မယ်ဆိုရင်လေအလွတ်မသွားနဲ့အရင်လိုပုဂ္ဂိုလ်ကိုတန်ရှင်းအောင်လုပ်လိုက်တန်ရှင်းအောင်လုပ်တာရေချိုးလို့ပြောတာမဟုတ်ဘူးဖျားရှိသွားတရဏဂုံနဲ့တကွ၅ပါးသောတိလကို၈ပါးသောတိလကိုနိုင်တယ်လို့ခံစုပ်ပြလိုက်ပြီးတဲ့အခါကျတော့၅မိနစ်၁၀မိနစ်လောက်ရတဲ့လောက်ကလေးချစ်ပြက်မဲ့ခိုက်တဲ့အလုပ်ကလေးကိုလုပ်ဟုတ်ပြီနော်ပထမတိလယူ၅ပါးတိလခံစုပ်ပြီးတရဏဂုံတိထားပြီးတော့တရားလေးပါလေချစ်ပြက်လေးမဲ့ကလေးနဲ့၅မိနစ်၁၀မိနစ်လောက်အားထုတ်လိုက်ချစ်ပြက်မြအောင်နော်ချစ်ပြီဆိုတဲ့အခါကျတော့ကဲသွားဖို့အချိန်တန်တော့သွားရမယ်ဆိုမသွားခင်မှာကိုသွားမဲ့အလူတကအလူမตายနိုင်ရရှိတဲ့မိသားစုနဲ့အိမ်ကိုဩဒိတအနဒိတသွမ်းချုပ်ပြီးတော့မေတ္တာရင်ပို့လိုက်မေတ္တာရင်ပို့လိုက်ပို့ပြီးတဲ့အခါကျတော့မှသွားဘုရားဖိမန္တကာပြီးတော့မှကျွေးမိပြီးသားတော့မယ်ဆိုရင်လည်းပဲဟောဒီအာဟာရကိုသုံးဆောင်ခြင်းသူတော်ကောင်းအလုပ်လုပ်နိုင်ပါစေခြင်းအကျိုးငါအာဟာရသုံးဆောင်ပါတယ်လို့အဲ့လိုသုံးဆောင်လိုက်ဟုတ်ရဲ့လားဟောသွားပြီးတော့မှသွားစားပြီးတော့မှအမလေးခုတ်ပိုက်တွေပါလို့မနေနဲ့အလကဘယ်ကုစတူလာဒီသွားလုံးမင်းလဲဒါကအရာကဒေဝဒံဘာဒံနေတော့အဲ့ဒါဒေဝဒံလေးပြအရာကတခါတည်းဒေဝရဲကြောက်ပြီးတော့မှသူများကြီးကြုံခံရမှာသူများတွေးတာကိုသွားစားတော့ပြီးတော့ကိုယ်မှသီလသမားကြီးပညာမသိကျရင်သူများအိမ်မှာဘာခံရမှာလဲသူတော်စင်တွေကိုကြုံခံရမှာသိုးရင်လည်းအတွဲကြုံဖြစ်မှာသိုးရင်လုံးလုံးဘာနီးတင်ပေးတာလဲမေတော့စာနီးတင်ပေးတာဘာနီးတင်ပေးတာလဲအစာတတ်ကြပါလားနောက်ကယောဂီစာတတ်ပါလားမစာတတ်ရင်ပြောဝါချိမယ်ခါရဲအရင်တော့ကသူများကျွေးတာသွားစားတာပြီးတော့တို့မဟုတ်ကဘာရှင်းလဲမသိဘူးတရားစားတယ်ဟာတဲ့တရားစားတရားစားတော့မပြောဘူးပြီးပါဘူးတရားစားတယ်သူများကတရားနာကိုဖိတ်ကြမလားတရားနာပြီးရှင်းမယ်မလားဟုတ်တရားမနာဘူးစားပါဘူးပြန်လာတာဟမ်ထိတ်တာကပါတာကတရားတော်နာကိုကတရားတစ်ချက်မှမနာသူကမယူကရဏကောမတော့ကြည့်ပဲနဲ့စားတော့ပြီးတော့ပြန်လာအဲ့ဒါတွားတော့ကတရားအကြောင်းပြပြန်လာတော့စားပြန်လာအဲ့ဒါဘာစားတယ်လဲအဲ့ဒါမောကုတ်ကလည်းကြမ်းကြပါမှာညာမောကုတ်ရောက်မှဒီတရားစားဆိုတာကြားရတယ်ပေါ်ပြပြမလုံးနဲ့အဲ့ဒါကျုံခံမှာဗျာဘာခံမှာတော့ဒါကြောင့်မလို့ကိုသမင်းကိုစားတာကကောင်းတယ်နော်။သူများသမင်းစားဆိုတော့တာဝန်မသိရင်ကျုံဖြစ်မယ်။အဲ့တော့ကျုံဖြစ်ပြီးတော့သူများသမင်းစားမလား။တခင်စိတ်နဲ့ကိုသမင်းကိုစားမလား။ဟင်း။ဒါပြည့်ရောကြတယ်ကြီး။ကိုသမင်းကိုစားတယ်လေစား။သူများချွေးတာမွေးတာကိုကတ်မကင်းပြရရှိလို့တွားမယ်ဆိုတော့ဆန္ဒကပြောတယ်အစင်တိုင်းလုပ်ပါရင်မကောင်းလားကောင်းလား။အလူကန်တန်ရှင်းမအစိုးရကခမျက်တာ။တန်ရှင်းမဲ့ခမျက်မယ်နော်။ဒါနဲ့အရှင်သာရိပုတ္တရာကလည်းဆက်ကြွကြွသွားတော့လမ်းကြတော့ဟိုကလည်းဩမောင်ကြီးပြန်မှန်းလာပြီပေါ့တကားတဲ့မဲဥတ္တရာကလည်းဒီအမလေးဟိုအိမ်ဒီအိမ်ကစွန့်ကျဲပေးကမ်းလိုက်တဲ့ခမင်းလေးဒါစံလေးတစ်လုံးတစ်စုံနဲ့ချက်ပြုတ်ပြီးတော့မှဟဲကျုံးမလူသားသားပဲဗျာဟင်းရည်ကိုယုံလုံပြုတ်ပေါ့ဗျာတိတိတည့်ရေလုံပြုတ်ကလေးနဲ့အဲ့ဒါခမင်းလေးတကားတဲ့ချက်ပြုတ်ပြီးတော့တောင်းလေးနဲ့ထည့်ရွက်လမ်းကြတော့အရှင်သာရိပုတ္တရာနဲ့ပြပါလေရောပြတဲ့ခါကျတော့စောစောစီးစောအရှင်သာရိပုတ္တရာကလည်းတပိတ်ကလေးဖွင့်ပေးတာဟုတ်ကဲ့တော့ဩမမေဥဒ္ဒရာကရှိဟုတ်တော့အရှင်မြတ်ကြီးကဒါလူခံနေပြီလူခံနေတဲ့အတိတ်ပဲရှေ့လည်းမကြွနောက်လည်းမစုံ
ဒီမှာလည်းကိုပုံနာအတွက်ပဲပါလာတာတယောက်သားကလေးဘယ်လိုလုပ်ရမှာကောင်းမလဲဒီကဲတူတာမြင်းမြတ်ဆင်ခြင်လာတော့အလူကံပုံကွနဲ့တွေ့ရဖို့ကလည်းခဲရင်နဲ့ငါလည်းသရတရားရှိတယ်သူ့ဘဝထုဆိုတာလည်းခေါင်းပေါ်မှာရှိနေတယ်အဲ့တော့သစ္စိတရာသာသနာအလုံးမတန်ကြုံရဆိုရပါတယ်တတန္တရာလုံးကမရှိလို့မလူမလူလို့မရှိတတန္တရာလုံးမွဲပြာ၆လာတာသူချင်းတန်းချင်းပေးချင်းတန်းချင်းမရှိခဲ့လို့ကဲဒီလောက်ကြုံနဲ့တုံတဲ့အချိန်အခွင့်အားကောင်းအခွင့်ရေးကိုလည်းလည်းမခံနိုင်ဘူးတခါလည်းတောင်းလေးကိုတခါလည်းဒိဋ္ဌာရတယ်မှာအရှင်မယားတပိတော်ကိုသပိတ်ဆွတ်နာမူပါဗျာမေဥတ္တရာသပိတ်ကိုတောင်းအရှင်သာရိပုတ္တရာဆွတ်အဲ့ဒီမှာတခါလည်းသပိတ်တယ်မှာဆွတ်နေပါဆွတ်နေရောဆက်လိုက်တော့အရှင်မယားတပိတော်ရဲ့လူပွဲကညံ့ရှင်းလုံးပါတယ်ဗျာသပွဲနဲ့ပုံရေးကြီးကြည့်ရင်ရုံလုံးပြုတ်ပဲဖြစ်ပါလေဗျာမုံမြက်လာတဲ့သမီးဟိမမဟုတ်ပါဘူးဗျာအရှင်မြတ်တိခဏမှုပါဗျာရှင်သာရိပုတ္တရာစိတ်စိတ်တည်းနေလိုက်ဒါနဲ့သူကတပည့်လေးပြေချာကာပြီးတော့မှစီချင်းငါးပါးနဲ့ဥချဥချတော့အရှင်မြတ်အေကဲတော့လူရတိုက်ရတဲ့အတွက်အရှင်မြတ်တည်တဲ့တရားမျိုးတပည့်တော်သိတရားတရားအရှင်မြတ်တို့မျက်မှောက်ပြရတဲ့နေရာဌာနမျိုးတပည့်တော်မျက်မှောက်ပြရသည်တရားအရှင်သာရိပုတ္တရာတို့သိတဲ့တရားကဘာတရားလဲအရှင်သာရိပုတ္တရာတို့မျက်မှောက်ပြုအပ်တဲ့နေရာကတခြားလားနိဗ္ဗာန်လားကာလူသာမွဲတာအသိဉာဏ်ကသေဖြစ်ပါလားဗျာဟင်လူကတော့ကုန်းကောက်စရာမရှိအောင်မွဲနေတာနော်အသိဉာဏ်ကမွဲသလားအေးယောဂီတို့လည်းပဲစိစိဥစ္စာတွေကလည်းခက်တိအားရသွားလူချင်းတူတူတူချင်းများများတင်းနောက်ကျိတ်တယ်ကိုအိုကိုအိမ်ကိုတိုက်ကိုတာကိုကာကိုစီကိုငွေနေတဲ့စိနေတဲတဲလေးနဲ့နေနိုင်နေတဲ့တို့တူတော်စင်နေအသိဉာဏ်မမွဲဖို့လိုတယ်နော်ဟုတ်ပါပါဗျာအဲတို့တရားဓမ္မဒီမှာတရားတရားလည်းရှိတယ်အသိဉာဏ်လည်းရှိမယ်ဆိုရင်ပြင်အလွန်ကျေကျေများလာပေါ့ဟုတ်ပါပါအတုခိုးတင်တာကိုအတုခိုးရမယ်နော်ဟုတ်ပါပါဒါနဲ့ဘယ်တယောက်ကလည်းပြလိုက်တဲ့အခါကျတော့ရှေ့ဆက်သွားလို့ပဲရတော့မယ်ဒါနဲ့နောက်ပြန်ဆုတ်ပြီးတော့မှတခါတည်းအမှပြန်ပြီးတော့မှချက်ပြွားအိမ်မှာကအစင်မရှိတော့ပြန်တာပေါ့ဒီအစင်မှမရှိတာဗျာဟိုအိမ်တက်ဒီအိမ်ချက်ပြီးတော့မှလုပ်ငန်းလုပ်ရတည်တာကုတီကအဲ့ဒီကကုဒီကရတဲ့တဆုပ်တလေဒီဒါလေးနဲ့ပဲသူကပြန်အိကြတော့ပြန်ချက်ရတာမိကညံ့သွားပြီ9နိုင်ခွဲ10နိုင်လောက်ရောက်ပြီကိုပုံနာကမနဲ့4နိုင်ခွဲ9နိုင်လောက်ကလေးကထွန်ရက်နေရတာတမနဲ့လုံးစာပြီးပေါ့ဗျာနေကလည်းပူစာကလည်းစာသင်ကလည်းပင်မအဲ့ဒီကြတော့ကိုပုံနာကပြန်ပင်မလုံးလို့လေမလာဘူးဥပဒါမလာဘူးကွယ်ဘာများဖြစ်ပါလိမ့်ရှင်မညောင်းညောင်းညောင်းကမောမောနဲ့ဆိုတမနယ်လုံးချွေတန်းနေနဲ့ထွင်ရတာတော့မောမောနဲ့ဥပြောသွားတယ်။ဟာဝမေဥဒ္ဒရာလည်းရတယ်ဆိုစိတ်ချက်ပြီးတော့သူခမရလည်းပြန်ပြန်မှတ်နဲ့လာရှာ။ဒါကတော့လေခွင်းနဲ့ရတဲ့အခါကျတော့တပိအောင်မှအေးနေတော့ဩကပုနာကပုနာတတပင်မရှာနေပြီ။ဒီကံအိပ်ပြောနေလိုက်တာတနာကမလူကလား။ခန္ဓာမင်းမကောင်းကိတာ။ထက်ကနေအမိကမတော်ဘူး။မင်းလည်းဘူးရနေရလေအတုခိုးတင်တာကိုအတုခိုးပါတခါလေအဝေးကနေတော့မှနားခေါ်ကိုပုံနိုင်ကိုပုံနာမောင်ကြီးမဲဒီလိုလေးလာလာဗျာမင်းလေးနှုတ်ရှို့တဲ့အမျိုးသမီးဟုတ်ဗျာအဲဒါလည်းခက်ချမ်းချမ်းအမျိုးသမီးတော့ပြရမယ်တော့ထမလုပ်နာလက်ထုံးမလို့အေးကြီးကြီးနကောကဗိုက်တာပါတယ်ကျမမောပါတယ်ကျမအဲ့ဒီအတန်များကြားတော့ထတော့ကန်ချိုးလိုက်နေပြီအဲ့ဒါတချို့အမျိုးသမီးတွေမလိမ္မာလို့အဲ့ဒါမောင်ကြီးချေရာကြောမှထင်ရတာမောင်ကြီးချေရာကြောမှထင်တာဘာဖြစ်လို့လဲပဇိပဇတ်များလို့အလကားနေနေတခါတည်းကနားလေဒီမှာဘောပြာတခါတည်းကြတော့ဟိုအဲ့ဒါညနေပိုင်းဆိုလို့ရှိရင်အာဒီကနေ့တခါတည်းပြန်လို့ရင်လည်းဟာ9တပတ်ရှင်းမ9ရက်တပတ်ရှင်းမအဲဟိုကလည်းဟိုလင်လုတဲ့လူကလည်းမလိမ္မာဘူးတခါတည်း9ရက်တပတ်9ရက်တပတ်မလဲအောင်လို့နှလုံးတိုက်ထိုးပြတာသူကလည်းအဲ့ဒါနှလုံးတိုက်လေးသူချင်းကြိုက်တာလေးမပေါက်ဘူးဆိုတော့မပေါက်လို့စိတ်ညစ်လို့ထိုးဟာပေါက်တယ်ဝမ်းသာလို့ထိုးသူအထိုးရှိတယ်သူကအဲ့ဒါစိတ်ညစ်နေတဲ့တခါတည်းပြန်လာပြန်မနေဆိုတော့မှတခါတည်းအမောပြောအကျော်ချင်းပြောင်းဆိုပက်လာပြီတဲ့သူကအဲ့ဒါပက်လာတဲ့အခါကျတော့အိတ်ကကိုကြည့်လိုက်တော့ပြတ်ချက်ချက်အိတ်ကကလည်းပြတ်ချက်ချက်လက်ထဲမှာကလည်းဘာမှမပန်းအိတ်ရောက်တဲ့အခါဟိုကမရကတီချိုးကြည့်လိုက်တဲ့အခါအိတ်ကကြည့်လိုက်တယ်လည်းဘာမှမရှိဟမ်ပဇာကအမိနာကကြည့်တော့အနံ့ကထွက်လာဟူးဒီအရေးတွေလုတ်လာပြန်ပြီချက်မမချိုက်ဘူးလားတော်မသိဘူးလားဟမ်ပမာလည်းလာပါပဲအမအမ
နေငါလာကတောင်းနေနှလုံးတိုက်ချက်ပါသွားပြီကွာဒီကျွန်တော်ပါသားမလဲဒါပါသားသားကွာမူးလေပြီသာမမသိမယားမမသိဟင်တော်သူများတပ်မင်းယူတာလေဒီလိုပဲလားအချာကြီးဘုံတိုက်သွားရင်စားလို့ပြရတာဘုံကြီးကြောက်မှာကွာအရက်ထဲမှာပိဋကသုံးခုနဲ့မှဒါမပါဘူးမပါဘူးဥတ္တရဇလန်နဲ့မပါဘူးဒါလေးဟင်ငါအရက်ထဲဖြစ်နေတာဟုတ်ရင်လားမိမကလည်းနှုတ်ချမ်းဟင်အမျိုးသားကလည်းရံကန်းဘယ်တော့ဒုပမာကြီးကြီးပါမလဲဟင်ဟောမိမတွေတဲ့ပုဂ္ဂိုလ်ကလည်းစံဩဒရာစာမရှိနေရမယ်ဗီဒီယိုတိုးသွားတာနေတာသင်္ကန်းကဗီဒီယိုယုံနေလိုက်ကြည့်တို့စင်ရတာကြောမွေးလူကန်တာတွေများတယ်ဟုတ်ရင်လားစံဩဒရာကြည့်လိုက်တော့စံကားမရှိမနဲ့ဆက်ကြပါဘာမှမရှိဘူးအဲ့ဒါလင်္ကန်းကဘုံမယားနဲ့ဝင်တိုးနေတာပဲဗီဒီယိုကြတာစင်စားတော့ဒီမှာပြောတာမဟုတ်အမရပူရာမှာပြောတာစင်စားအဲ့တော့ဒီကအကြောင်းကိုအမရပူရာကမှဟောမှာဒီနော်ဘုံရွာတို့ခင်ဦးတို့ကမှဒီအကြောင်းဟောမယ်နော်ဟွန်းအဲ့ဒါကဲကျွန်မဒီကတော့မွေးရတာမွေးတယ်လို့မွေးတာမဟုတ်ဗျာဟာမှအချိုးမကျအောင်ကဲအဲ့ဒီမှာတကားတော့ဟိုမှာစင်စားဘယ်လောက်လိမ်မှာလဲအဲ့ဒါအသာလေးကွာမျက်လုံးလေးပုက္ကလပုက္ကလပုက္ကလနဲ့ဟုတ်မိုးလည်းမလာမလီမောင်ကြီးရဲ့ကွာလေမောင်ကြီးဘဝနာပြပြောရအောင်မားတဲ့ဘယ်တော့မှဝမ်းနဲ့ကြိုင်မပြောဘူးလိမ်မာတဲ့အမျိုးသမီးနော်ဝမ်းနာပြပြောရအောင်မောင်ကြီးရဲ့မလီမုံမတာချက်ကတလူပေါ်လို့သူမှလည်းရှိတာလေးနဲ့လှတင်ထားတာစိတ်သာဟုတ်တယ်နေကမောင်မောင်နဲ့ပြန်လာသခင်ကခိုးယူခါရမျက်နှာကတုံတုံမုံမုံလူကနှခမ်းကထော်နှခမ်းတလန်တန်းတလန်နဲ့တကားနှခမ်းကစူရမလားညာတွေ့ရတော့ဟောကာနှောင်းချိုးလာအောင်မယ်မောရတယ်ကြားတယ်အဲ့ဒီလိုရှင်မြင်ရတာစဉ်းစားကြည့်ပေါ့ဗျာတချို့ကအောင်းမဲ့ဒီပုံကြီးတောတွက်လာလို့အောင်းမဲ့တယ်ဟုတ်မလားဟိုမှာကြည့်ရင်တခါလဲမုန်နတာချက်ကတန့်လို့တွက်နေတယ်တခါလဲစီစီတိတိလိုပဲရွက်တိုင်းကြီးဆိုလေးပေါ့အဲ့ဒါနဲ့ပေါင်ကြီးလေးရဲ့ခဝမ်းတရားပြောရအောင်မားတဲ့ဟိုနမလေးတဲ့ဟိုအခုလေးတယ်ကနေ့ဟိုသမင်းပြတာနောက်ကြလေဟိုတခြားမဟုတ်ဘူးမောင်ကြီးရဲ့ဟာလေမနက်ကလေရှင်သာရိပုတ္တရနဲ့ပြတာလေအဲ့ဒါဟိုမောင်ကြီးကရိမန်းမိကြီးလာတဲ့ဟာလေအရှင်ကောင်းအရှင်နဲ့ဒီနေ့တို့လို့အဲ့ဒါလေနမလေးစုလိုက်တာအဲ့ဒါနမကြီးရဲ့ကုတုကလေးဟောမောင်ကြီးအမြဝေတယ်နော်မောင်ကြီးအမြနော်အမြအမြပြေသာဓုကနမရဲ့သာဓုသာဓုအမေကြည့်စမ်းအမလေးဟဲ့ဒေါသမဖြစ်တဲ့ဒီမှာဒေါသကိုအမျက်ပြေမေတ္တာတတ်တယ်နဲ့သာဓုတော်ခေါ်လိုက်ကြည့်ရာနှုတ်ချို့တော့ဟေ့တို့အမေတို့တို့နှမတို့တို့ညီမတို့ဒါမျိုးကိုအတုခွာတယ်ဘောပါရဲ့လားဟင်းဒါမျိုးအတုကိုဒါမျိုးအတုကိုမှန်လဲမောင်ပုံနာကလည်းမလေးနှမရဲ့နှမကလည်းမောင်ကြီးကပြောတာရှိတယ်ဟောမောင်ကြီးကမနက်ကအဲ့အရှင်ကောင်းအရှင်မြတ်အရှင်သာရိပုတ္တရာကိုလေနည်းနည်းသိကြည့်နေတဲ့ဓမ္မမောင်ကြီးကလိုက်တယ်ဟဲ့နှမကလည်းမောင်ကြီးလေအမြပေးရပါလေသာရုကမောင်ကြီးရဲ့သာရုသာရုဘယ်တားနဲ့သူသာတာသာတော့ပြီးတဲ့ခါကျမောင်ကြီးကအပြင်းမနေတယ်နော်တဲ့သမီးတော့ပြန်ပြီးတော့မှအိပ်လိုက်ပါလာရင်မောင်ကြီးရဲ့နေရာလည်းပူနေတယ်တဲ့အဲ့တော့လေဓမ္မလေးတော့နှမခေါင်းကိုလေးပါလာတယ်တဲ့အဲ့တော့ပေါင်ပေါ်မှာလေးခေါင်းကိုလေးတင်တော့မောင်ကြီးအိပ်လိုက်နော်အိပ်လိုက်အိပ်လိုက်ကြည့်စမ်းလိမ်မာလိုက်တာလိမ်မာလိုက်တာအဲ့မှာတခါလဲဘာလို့ခွဲတယ်မှတ်တော့အမလေးမိတ်ချင်ရင်မတားရအောင်အသားလေးရက်ခတ်ပေးမယ်မြင်အောင်ရှိဒါမျိုးကတော့စပ်ပေးတာရက်ခတ်ပေးမယ်ကဲကြည့်စမ်းဘလုံးညာအဲ့ဒါသူ့မှာလည်းကဲသေးငန်းလို့ညာသူ့မှာလည်းပဲတိတ်လက်စင်တမနယ်လို့ရှာပို့လာသူလည်းမောလာပေါ့သူကလည်းတခါတည်းအပင်လေးကိုမြည်တော့မှငုတ်တုတ်ကြိုင်နေမင်းမင်းမင်းတော့ပြေပြောသွားတယ်ဟိုကလည်းတရားဝင်တယ်အိတ်ပြောနေတာအိတ်တယ်တော့ခဏကတော့ဖတ်ကလည်းလက်နေလက်လည်းညှိုးလိုက်ရောဟာမှကြိလိုက်တဲ့အခါကျတော့အဲ့ဒီမှာကဲထွန်သားတဲ့မြေကြီးကကြည့်တယ်ဘာဖြစ်နေလဲကဲသစ္စာတရားကဂရောင်းဆိုင်ပေါ်ရင်ဟောရမှာသာမျိုးဆက်လိုက်ကြတာအမလေးသူများကြတဲ့ကြေလို့မျိုးကိုစီးစိတ်သက်တယ်ဘုရားစဉ်းစားတော့မလေးသူများကြောင့်ဇလဝတ္တရားကြကြေလို့မျိုးကိုစီးဘုမကြီးကတခါတည်းမလေးရက်ကရေကြီးကနေပါပြီးတော့ကဲကုတော့ပထမဆုံးကဲခုနှစ်ရက်ခုနှစ်လခုနှစ်နှစ်အစ်မပြောနဲ့ခဏနိုင်တော့မချောက်ဘူး။အကျိုးပေးလိုက်ကြမယ်။ဘာသောပါလေပထမသောအကုဒုလားကုဒုလားကုဒုပါဗျာ။ဒါကုဒုပထမသောအကုဒုပထမသောလက်ကြိုက်နေဘယ်လောက်ကြောက်ကြရကောင်းလည်းလုံးမင်းတို့တရားရှိကိုတော်မြတ်ကြီးတစ်ထက်ကအဲ့ဒီကောတံပြီမှာနွားတတမနှစ်ပေါင်းကြောင့်များစွာနွားကိုတက်ချက်ရောင်ဖားဇလုံးလုံးလာတာတစ်ကလုံးနှစ်ပေါင်းကြောင့်များစွာဒါနဲ့တည့်ရရတဲ့အခါကျတော့နွားကိုတကာတယ်ပဲချက်တာပြည့်တဲ့အခါကျတော့သူကရောင်းလာလဲရောင်းပေါ့လေ
ဒါမှမဟုတ်သူကလည်းနေ့တိုင်းဒီအစားမပိုင်ဆိုင်မစားတတ်ဘူး။နွားတတမာကဒါနဲ့သူကရောင်းဝယ်ပေါက်ပေါက်ပြန်လာတဲ့အခါကျတော့အသားတွေအထုပ်ကလေးကိုသူ့မျိုးသမီးကိုပေးလိုက်တယ်။ရှမရိုးရောက်ရရောက်ရောက်။မင်းတော့ဒီအထုပ်ကိုမင်းသေသေးသေးသာနဲ့ချက်ကွာငါရေသွားချိုးမယ်ကွာပြန်မနေတယ်။အပြန်လာတော့ကွာငါစားရတော့တာပေါ့။ဒါနဲ့ရေသွားချိုး။သူရေသွားချိုးနေလို့ရှိတယ်သူ့ရဲ့တငယ်ချင်းကငယ်တငယ်ချင်းနေနိုင်ပေါ့။ဟာเออนี่กระหม่อมไม่ชื่อล่ะไม่ชื่ออยู่บ้านชูเลยตัวงาเอ่ดไอ้มาเอ่ดยောက်เลยหินนี่ไอ้มาตาเรียเนี่ยจองล่ะกว่าไม่จํามุษิเนี่ยชื่อมาล่ะฮะไอ้ลูกก็ไม่รู้มันเนี่ยไม่จํามุษิโหดาเมตะคู่เหรอชื่อต้อตังเงินเนี่ยอตาเรอจําเนต้อหาถึงอะไรก็ไม่มารู้มันไม่รู้มันต้อแต่จะมากันโจขันได้อ่ะบ่าวมั้ยไม่รู้มันเนี่ยအမဘောကငါဧည့်တွေကလည်းမျက်နှာပြတ်မှာဆိုတော့အဲ့ပြတ်လဲကျမမတတ်နိုင်ဘူးတဲ့တော်တန်ငယ်ကျဲအကြောင်းတော်တိတယ်နော်တဲ့ခမင်းဆိုင်အသားမပိုင်မစားတတ်ဘူးတော်တိတယ်တဲ့ဟာသူတက်တက်လုံးဓာတ်တွေစားလာတာပဲကွာတည့်ရတည့်တည့်မစားတော့ဘာဖြစ်မှမလို့တဲ့ဒါကတော်စိတ်လေးတဲ့သူစိတ်မှမဟုတ်ပဲနေတဲ့သူတေချာမှားတာတဲ့ကျမဖြတ်နေရတာတဲ့မလို့မှလည်းဒါလေးတော့ဟာဘာပဲပြောဟာငါတန်ငယ်ကျဲငါနိုင်တယ်ငါပြောမယ်အတင်းဆွဲယူပါဟာတော့မလို့မှလည်းကောင်းမှမလည်းမရဘူးတင်းပါဒါနဲ့ဟိုကလည်းပဲဒီချုပ်ပြန်လာတက်ရှင်မကြီးခမင်းသားတော့ကသမုံဘွက်ပြင်သမုံဘွက်ပြင်ပါမယ်ကြည့်တဲ့အခါကျတော့အသာဘွက်မပါဘူးဟင်ရှင်မဘယ်မှာတော့အသာဟင်ဟောတုံးလည်းငချင်းလေအဲ့ဒါဘသူဘွားလေးအေးဟုတ်တယ်ဘာဖြစ်လဲလဲအဲ့ဒါသူအိမ်ဧည့်တယ်လားလဲတော့အဲ့ဒါကျမဘလို့မှတောင်းမလို့မရအသိဆောသွားတယ်ခမင်းကပြေးလိုက်လားဟာကျမတော့မပြေးပါဘူးတော့တော့တယ်လေတော့ငယ်နိုင်တယ်တော့အသိယူရတာပဲကျမဘာဖြစ်နိုင်မှာလဲခက်တော့မင်းတို့မိမတွေအလိုက်ကိုမတူဘူးငါပြအသားမပါနဲ့စားတယ်ဘူးလားမင်းနားမလည်ဘူးလားခက်တော့ကျမမတတ်နိုင်ဘူးတော့ငယ်နေတယ်ငယ်ချင်းလေးကတော့အမိချက်အမိသားခေါင်းချက်ခေါင်းသားဟမ်ပလင်းစုတ်ဘူးစုတ်တယ်လေဟင်တော်ပြက်လက်တော်သူစုပါထားတာလေအခုသူလာတောင်းနေတယ်တချို့မင်းတွေကအောင်းနေတယ်ဒီကိုကြီးတော်တော်စကားတက်တယ်အောင်းမင်းအဲ့ဒါသူကတော့အရက်ထဲမှာပြောနေတဲ့စကားတွေကြာဟုတ်ကောင်းရဲ့လားဟင်ခေါင်းကြီးစကားတက်တာသူတို့တင်ပေးထားတာအကြက်ခက်ကတင်ပြတာဟာတကားတဲ့ပင်းစုပ်ဘူးတို့လေးတဲ့မင်းတော်ခက်တဲ့ဘူးမကွာငါအသားမပိုင်မစားရဘူးကွာအဲ့တော့ကျမလည်းမတတ်နိုင်ကွာဟေးမတတ်နိုင်ဘူးကွာခက်ရမှာကားလို့ကိုရတဲ့ဓာတ်ကိုလေဆွန့်တော့အင်းတော်ဘေးသွားလာအင်းတော်တဲ့အင်းတော်ဘေးမှာနွားတက်လို့ရှိတယ်လေအဲ့ဒီမှာနွားအရှင်လက်ကိုတခါတဲ့အစ်ဆွဲလာပြီးတဲ့အခါကျတော့နွားရဲ့ပစာကိုအတင်းကျဲဆက်တော့လက်နဲ့အစ်လိုက်ခက်တဲ့ကိုကြည်စံအာကုတ္တကံနေနော်သာကံနေတော့အာကုတ္တကံနေဇောအသံနေပြီဇောအသံနေဒါလုံးမဲ့ဆိုကြတာတစ်ချိန်တစ်ချိန်ဖြစ်တိုင်းဖြစ်တိုင်းဇောဘယ်နှချိန်ကြာနေရလဲဇောဘောင်ဘလောက်ဆိုတာအာကုတ္တဇောဘောင်ဘလောက်ဆိုတာတွေးကြည့်နော်ပထမဇောကခေါင်းဆောင်တန်းနေတဲ့အခါကျဘယ်သူမှတားလို့မရဘူးတားရတားမရသမီးတားမရဘူးမရဝင်တားလို့မရတော့ရဲ့ဒီလောက်ဒီရဲ့ဆက်ပါနဲ့မရဘူးတားမင်းတို့ဖယ်စမ်းအတင်းဆွဲရှာဖို့အတင်းဆွဲထုတ်ခါတော့ဖြတ်ပြဲကဲနွားရှင်လည်းလက်ကိုဆွဲတော့တော့ဆောင်ချက်ဖြစ်တာအာကုတ္တပတမေသောအာတိတိုင်းဘယ်သူမှတားလို့မရဘူးဒါကြောင့်အိမ်မှာလင်းငုံမရရံနေဖြစ်ကြတာခုံနဲ့ဓာိုင်နဲ့ပတ်နေကြရိုက်နေကြပြီဆိုဘာပတမေသောတွေလဲအာကုတ္တပတမေသောတွေဘယ်သူမှဝန်ဆွဲလို့မရဘူးဘာရရကဘာမရကမှသူတို့နှလုံးသွင်းတော့ဘူးဘယ်သူမှမကြောက်တော့ဘူးပေါ်ရက်လားဟင်းအရက်တည်းပါလေပြန်ကြည့်အာကုတ္တပတမေသောအဲ့ဒီမှာတခါတဲ့ဟင်းဆက်တော့ပြီဆိုတဲ့အခါကျတော့မိဖို့ကတခါတဲ့ဆက်မဆက်နိုင်တော့ဘူးတုံးချက်ပြီးတော့မှကျင်းတော့တာကဲကျေလို့ချက်ပြီဆိုတဲ့အခါကျတော့ခမင်းလေးတစ်လုံးပါစပ်ပေါ့စာပေါ်တင်လိုက်စားရတဲ့အခါကျတော့အဲ့အသားပတ်ကလေးခဏကနွားစာပြတ်နွားခဏလေးလေးရုပ်ကလေးချက်လဲပြတ်လိုက်ရောပွေးနေတော့နဲ့အဲ့နွားစာကမှလဲနေတာနွားခဏလေးလဲပြီးတော့မှဘုံနဲ့တင်လဲပါနွားကလည်းဝိပါကဝကျွေးပဲနေမှာပဲသူခမင်းလေးဝကျွေးတဲ့အဲ့ဒီမှာဒီနွားသတ္တမလေးတခါလဲသားမယ်ဆိုတော့အဲငွားရှာပြက်ကလေးကိုသူ့ရဲ့ရှာပါလေတင်လဲတင်ရောသူ့ရှာကပကံနဲ့တုံ့ချသွားသူ့ရှာကပကံနဲ့တုံ့ချသွားတာကဲနာယူမဆိုင်တော့ချစ်ချင်းအကျိုးပေးတာအာကုတ္တပထမဆုံးဘာပထမဆုံးလဲဒါကြောင့်သားတို့သမီးတို့အာကုတ္တမှုနဲ့သူတို့ဘာရဲ့အသက်အိုးအိမ်စီးစိမ်ယာရူးဂုံတိမ်နဲ့တကွဒီဘာဥစ္စာအရာအလုံးဘာမှမတိကဲစင်းနေနော်ကိုကြောင့်ဘုရားမနစ်နာစင်းနေဟုတ်ရလားသူများကကိုကိုနစ်နာအောင်လို့ကိုစမ်းနေတယ်များသိခံနိုင်အောင်ကြိုးစားဟုတ်ပြီနော်အေးသူများကိုတော့ကိုကသွားပြီးတော့မှသူတော်ကောင်းပြီဘတော်မှမတော်မတရား
ပါမချန်ပြနိုင်နဲ့အာဟုတုပထမဇောကအကျိုးပေးလိုက်ဆိုရင်အလွန်ကြောက်စရာမကောင်းလားကောင်းလားဟုတ်ပါဘူးခုမှကျအာဟုတုပထမဇောကအကျိုးပေးလိုက်တယ်ဒါကလည်းရှားပြတ်သွားတာချစ်ချင်းတော့မကံမောကြတာအာသွေးနေတဲ့ကတော့ဝူးနဲ့နေတာပဲသူလည်းနွားလို့နွားလို့ဒါကလည်းလဲနေတာလဲရင်းကနေတော့အဲ့ဒီကနေတော့ဘာကနေလဲသူရတဲ့ကြတော့ပထမဇောကအကျိုးပေးလိုက်တာချစ်ချင်းရှားပြတ်တယ်အာဟုတုပထမဇောကအဲ့ဒီမှာပထမဇောကဒီဘဝအကျိုးပေးတယ်တတ္တမဇောကဒုတိယဘဝအကျိုးပေးတယ်တတ္တမဇောကဒုတိယဘဝဆိုရင်ဇောခုနှစ်ချိန်မှာနောက်ဆုံးတတ္တမဇောခေါ်တယ်အဲ့ဒီတတ္တမဇောကဒုတိယဘဝအကျိုးပေးမယ်အာဟုတုပထမဇောကချက်ချင်းရှာပြပြီးတော့မှပေလဲတေရောဟောဒီမှာကြည့်တတ္တမဇောကအကျိုးပေးလိုက်တာအဝိဇ္ဇာကြတာဗျာကဲပေလဲတေရောဘယ်ကြတာဒါတော့နွားရဲ့ရှာဖြတ်တာနော်အရိယာသူတော်ကောင်းလူအချင်းချင်းကိုစော်ကားတာမဟုတ်သေးဘူးဘာပဲပြောပြောတရိစံကိုပဲနှိမ့်ဆက်နှိမ့်ဆက်လူကိုပဲနှိမ့်ဆက်နှိမ့်ဆက်သူ့ရဲ့ဝင်းထဲမှာရှိနေတဲ့အာဟုတုဇောကမူတည်ပြီးတော့အကျိုးပေးတယ်လို့မှတ်ပါအာတော်ကြရလားဟာတကယ်တရိစံလေးပဲဆိုကံပြည့်တာဆိုးပြည့်တာရိုက်ပြည့်တာပပြည့်တာရဲတဲ့လို့ပြတာလေမြညာကြီးရှိလားရှိသလားဒါကြောင့်ဒါတို့သမီးတို့ညီငယ်နှမငယ်တို့တတိထားသမားဘယ်တော့မှသူများပေါ်မတော်မတရားမစော်ကားနဲ့မကယ်ရနဲ့အပြစ်မပြောနဲ့ဟုတ်ပြီနော်စိတ်ကြောက်စရာကောင်းတာအဲ့ဒီအဝိဇ္ဇကနေတွက်လာတော့အကျိုးပေးဖို့ကအလဲဇောဘယ်နှချက်ကြံနေလဲ။ဟုတ်ပါပြီ။တတမဇောကအကျိုးပေးလိုက်တော့ဒီဘဝတွေစာပြ။တေခင်းဆိုတဲ့သေးတတမဇောကအကျိုးပေးလိုက်တော့သေတော့အဝိဇ္ဇကြ။အဝိဇ္ဇကလွတ်လာအလဲဇော၅ချက်ကအကျိုးပေးလိုက်တာဘဝပေါင်း900လူဘဝဘယ်ဘဝရရလူဘဝလူခန္ဓာရရတိရစ္ဆာန်ဘဝတိရစ္ဆာန်ခန္ဓာရရဘယ်ဘဝဘယ်ခန္ဓာရရရှားကြည့်ဖြတ်ခံရတာ။ဘဝပေါင်းဘယ်လောက်တော့900အလဲဆုံး900ကအကျိုးပေးတာဘယ်လောက်ဒီသူတို့ရှာဖြတ်ခံရအောင်မလဲလို့မေးတော့နောက်ထပ်သစ္စာတရားနဲ့မတွေ့သေးတည်းများသစ္စာအတိညာမရှိသေးတည်းများအဲ့ဒီကံလို့ကိုဉာဏ်နဲ့ဖြတ်တဲ့ဝိပဿနာဉာဏ်သူ့ဝင်နဲ့မပေါ်သေးတည်းများသောတာပတ္တိမေသောတာပတ္တိဖို့မကိန်းသေးတည်းများကာလပတ်လုံးဖရာအဆုရှင်နဲ့တိတ်လို့လည်းပဲဉာဏ်မကိန်းရင်အကျိုးပေးဟာ900မကဘူးအနည်း900ဘဝပေါင်း900 900လေပလက်ချုပ်ပြီးမှာဒါပြီးအဲ့ဒီကံကျိုးကိုဖြတ်နိုင်တာတခြားလားညံလားဟောမောင်ပုံသားတို့ကြတယ်လေစိတ်တယ်ဒါတွေနာကြတော့အဲ့ဒီမှာလေသောတာပန်ကြည့်တယ်ဗျာဘာကြည့်ရလဲသောတာပန်ဒီဘဝတွင်သောတာပန်ကြည့်လိုက်တာကညံပထမဆုံးသူတွေမကဘူးသူတို့ကမွေးတဲ့သမီးလေးဥတ္တရာကလည်းပဲသူတော်ဘာမှလေးမေတ္တာအလမတန်ကြီးမာတာသာမဝတိစီမှုနဲ့လောင်းလာတာမှမေတ္တာတတ်ကြမလို့အေးမြသွားရတာသူတို့ရဲ့သမီးကလေးကလည်းချစ်စံဉာဏ်ပထမဆုံးဒီဘဝတွင်သောတာပန်သူတတ္တမဇောကအကျိုးပေးလိုက်တဲ့အခါကျတော့လူဘဝကသူတို့ကနတ်ခန္ဓာမှာဝိတ္တဗေဒတာဘုံစံအရိယာပုဂ္ဂိုလ်ဖြစ်နေအခုနတ်ပြည်မှာပဲဝိတ္တဗေဒတာဘုံစံပုဂ္ဂိုလ်ဖြစ်နေသက္ကရကံအနာကံယဟန္တာဖြစ်နေနတ်ပြည်ပဲပရိနိဗ္ဗာန်ဆံမယ်ဒါဒုတိယဘဝမှာတတ္တမဇောကအကျိုးပေးတယ်နိဗ္ဗာန်မရောက်မချင်းဒုတိယဘဝမှာရဟန္တာမဖြစ်သေးရင်နောက်တတိယသရုဒ္ဓသစ္စမနောက်တာဘဝတွေကြတော့အလဲဇော၅ချက်ကရဟန္တာမဖြစ်မချင်းအကျိုးပေးတော့မှာကုတုပထမဇောကနေဇော၅ချက်ဇော9တန်းဘောကြရလားဟိုမှာလဲအကုတုကနေတော့ကျိုးပေးလိုက်တာ ਨੇ ဆရာဟင်ရှိတဲ့ချင်းရှားပြတ်ပထမဇောဒီဘဝကသိအဝိဇ္ဇိကပထမဇောအဝိဇ္ဇိကတက်လာဘဝတိုင်းဘဝတိုင်းရှားပြတ်ခံရတာလားအလေသောငါချေအကုတုသောခဏစေဘောကြလားသောသောသနကကကုတုသောခဏစေအခုကအကုတုသောခဏစေဟောဉာဏ်သောအလဲကြတော့လည်းပဲဖြစ်ပြက်တစ်ချက်မှယောဂီတို့ဇောဘယ်နှချိန်လဲဖြစ်ပြက်လေးတစ်ချက်နေလိုက်တာနဲ့ဉာဏ်သောဘယ်နှချိန်ကြလဲအဲ့ဒီဉာဏ်သောခဏစေမှာပထမဇောကအခုဘဝမှာအကျိုးပေးမယ်အခုဘဝအကျိုးပေးမယ်ဆိုခန္ဓာကဖြစ်ပြက်ရှိတဲ့ဉာဏ်ကသူရကဗာသက်သာသိတဲ့ဉာဏ်ကဖြစ်ပြနဲ့မနဲ့ကြိုက်နေတော့တားပူသမိပူစေပူမျိုးပူတွေသောကပူတွေလာသေးလားဒါဖြင့်ဖြစ်ပြမဲ့ကြိုက်နေတဲ့အချိန်မှာလောဘဒေါသမောဟတဏှာမာနဒိဋ္ဌိတွေပေါ်ခွင့်ရသေးရဲ့လားဒါဖြင့်မနဲ့ကရှုတာကညနေချက်မှငိမ့်တာလားအခုရှုအခုငိမ့်တာလားဟာအဲ့ဒါဉာဏ်ပဲသောကအကျိုးပေးတာလေဟာဘုန်းကြီးအဲ့လိုသဘောပေါက်သွားသိချင်တာဉာဏ်ပဲသောကအကျိုးပေးတာလေအဲ့အခုရှုတော့အခုရင်ထဲမှာမအင်းငြိအောင်လားအဲ့လိုအခုရှုလို့အခုတောကတွေငြိအေးတာဒီညံပထမတော့ဆက်ကြိုးစား
ဒီဘဝမှာလဲတော်ရတာမတည်ဘူးလားသိနိုင်လားသိနိုင်ပါဘူးသိနိုင်တယ်အကဲရဲ့ဒီဘဝတော်ရတာမတည်ရင်စိတ်သာချအဲ့ဒီဉာဏ်သောခုနှစ်ချိန်တက်ကနောက်ဆုံးကဘာသောလဲတတ်တယ်မသောနောက်ဆုံးကဘာသောလဲတတ်တယ်မသောကဒီဘဝအကျိုးသိခွင့်မကြုံလို့ရှိရင်တတ်တယ်မသောဒုတိယဘဝအကျိုးပေးမှာဒီဘဝတော်ရတာမတည်ဒုတိယဘဝတော်ရတာဒီမှာသိချတယ်ဟုတ်ကြရဲ့လားဒုတိယဘဝတော်ရတာသီရိဒာနဲ့တရားနဲ့တော့ဟိုဘက်ကျလို့ရှိရင်ဝိတ္တဗိဒ္ဓဗုဒ္ဓဇံပုဂ္ဂိုလ်ဖြစ်နေတတိယဘဝမှာသာရင်နိဗ္ဗာန်မရမချင်းနိဗ္ဗာန်မရမချင်းအကျိုးပေးသွားမှာဗုဒ္ဓဇံအရိယပုဂ္ဂိုလ်ဆိုတာကအလယ်သောဘယ်နှချက်ကအကျိုးပေးမှာလဲဒါဖြင့်ယောဂရအဲ့လိုသောတာပန်များသိသွားလို့ရှိရင်ဒီဘဝမှာလုတ်ခဲ့တဲ့ကုသိုလ်ကျွေးအနန္တအကုသိုလ်ကျွေးအနန္တအတိတအနန္တရာဘဝပေါင်းဘဝပေါင်းများစွာတော့ကယောဂရတို့ဆိုကုသိုလ်ဆိုတဲ့အလုပ်တွေလည်းမလုတ်ခဲ့ဘူးလားမတိကျုံကျုံပြီးတော့မှအာကုတ္တအလုတ်တွေလွတ်တာလည်းမရှိဘူးလားဟမ်ဒါဖြင့်ဒီကံကျိုးကိုတခြားနဲ့ဖြတ်မလားညံနဲ့ဖြတ်မလားဒါဖြင့်ကုတ္တအာကုတ္တမှလည်းဇောပတိရိကျလဲဒါရင်ညံမှလည်းဇောပတိရိကျလဲအဲ့တော့ကံဇောနဲ့ညံဇောမှအထက်ဆုံးကဘယ်ဇောလဲမေးတော့ညံဇောဘယ်ဇောပါလဲအဲ့တော့ညံဇောလေးနဲ့ဖြတ်လိုက်လို့အာကုတ္တကျွေးတွေရှိခဲ့မယ်ဆိုလို့ရှိရင်ညံဇောလေးနဲ့ဒါဖြတ်လိုက်လို့ခန္ဓာဖြစ်ပျက်ကဘာသက်သာသိတဲ့ညံကပြတ်သွားတဲ့အကုတ္တဇောတွေကဘာသက်သာသိတာလဲအကုတ္တဇောအကုတ္တသမုဒိယသက်သာတွေမှာသိပေါ့နောက်ဆက်အပေဒုက္ခတွေရကြလုံးမလားအပေဒုက္ခမှမရရင်အကျိုးတိုးတော့လာကြလုံးမလားဘုရားပြတ်ကြလားလဲညံကပြတ်ကြလို့ဒုတိယဘဝမှာသောတာပန်တည်တဲ့ဆိုတာတတ္တမဇောအကျိုးပေးတာအဲ့တော့ဒုတိယဘဝကနေသောတာပန်တည်တယ်လို့ဟိုတတိယဘဝကနေစတင်ပြီးတော့နိဗ္ဗာန်မရောက်မချင်းသက္ကရကအနာဂံယဟန္တာဖြစ်အောင်ဘယ်ဇောကအကျိုးပေးမှလဲအလယ်ဇော၅ချက်ဟောအလယ်ဇော၅ချက်ကအကျိုးပေးမှဆိုဝိတ္တဗိဒ္ဓဘုံစင်္ဆာအရိယပုဂ္ဂိုလ်သူလားဖြစ်မလားဟမ်